အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းဒင်းစောရဲ့ခွန်တဲ့သားလေးရဲ့တပတ်စာတဲတော်ပင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟောစံကြီးကိုနားမစင်မီပါကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နဲ့ပြီးအားပေးတော့ကြပါနောက်ထပ်ဟောစံများအများနာစင်နိုင်အတွက်လည်းလိုက်ရန် share လေးလုတ်ခွေးခဲ့ကြပါအောင်လို့လေးစားစွာပန်းကြလိုက်ပါတယ်အားလုံးတော့ချစ်မိစေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအကယ်ကိုဆက်လက်ပြီးတော့ဆရာကြီးဟင်းတင်စောရဲ့ဟောကြားကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာအားလုံးမင်္ဂလာပါတနင်္ဂနွေသားသမီးတွေအတွက်တဲတော့ဆက်ပြီးတော့ချိုးပါပြီဗျာနော်အဲ့တော့နံပါတ်1ကတနင်္ဂနွေသားသမီးတွေတွေတဲတော့က9ချက်ပေါ့နော်3 4 5 6 9ကဲနံပါတ်1ကတနင်္ဂနွေသားသမီးတွေအလုတ်ကိုင်းအလုတ်ကိုင်းနဲ့ပတ်သက်တဲ့တဲတော့နမိတ်ကကြတော့စွမ်းအရှင်တို့တက်ကြပါတယ်နော်စွမ်းအရှင်နမိတ်ကကြတော့ပြေသရသာချင်းသမီးကိုမိမတယောက်ကဖမ်းချုပ်ထားတဲ့တင်္ကြန်နမိတ်ဖြစ်ပါတယ်အဲ့ဒီတင်္ကြန်နမိတ်ထဲမှာကျွန်တော်တို့ဒီအပေါ်မှာဆိုရင်infinity ရဲ့တင်္ကြန်နမိတ်ဖြစ်ပါတယ် infinity ဆိုတာဒီရှစ်ကနန်းလေးကိုအင်္ဂလိပ်ရှေ့ရဲ့ခရီးလေးတွေကိုနော်ဘာသာကြားတွေလိုက်လို့လို့ရရင်ကောင်းမယ်တယ်ဘာသာကြားတွေလိုက်လို့လို့ရပါတယ်နော်ဘာသာကြားမိတ်ဆွေတွေအတွက်လည်းကျွန်တော်တို့အစီအစဉ်တွေထဲမှာထည့်ပေးထားပါတယ်။အဲ့တော့ကျွန်တော်တို့ဒီမှာ infinity ဆိုတာရှေ့ကနန်းပေါ့အင်္ဂလိပ်ရှေ့ကနန်းကိုတုံးလုံးလှည့်ထားတဲ့နမိတ်ပေါ့။တုံးလုံးလှည့်ထားတဲ့တင်္ကြန်ကဘာကိုညွှန်ပြတာလဲဆိုတော့သွားစွမ်းရင်ကိုညွှန်ပြတာပေါ့နော်စွမ်းရင်ကိုညွှန်ပြတာ။အဲ့တော့တင်္ကြန်သမားတွေကsorry တင်္ကြန်သမားတွေတနင်္ဂနွေသားသမီးတွေကတဲ့အလောက်ကန်နေနဲ့ပတ်သက်ပြီးတော့အင်္ဂလမဇွဲလုံးလာဝရိယနဲ့စူးစမ်းအားထုတ်ပြီးတော့အောင်မြင်မှုရတတ်တဲ့တင်္ကြန်နမိတ်ဖြစ်ပါတယ်။အဲ့တော့ဒီချိန်မှာတနင်္ဂနွေသားသမီးတွေကအလောက်နဲ့ပတ်သက်ပြီးတော့ပင်တော့ပင်မှန်းမယ်နော်ပင်လဲပင်မှန်းမယ်သို့တော့အောင်မြင်နိုင်တယ်အလုတ်ကတော့ပြင်မှန်းမယ်အောင်မြင်မယ်ကိုကဇွဲလုံးလာပရိယအပြင်နဲ့စူးစမ်းအထုတ်ပြီးတော့အောင်မြင်မှုရနိုင်တဲ့အချိန်ကာလဖြစ်ပါတယ်နံပါတ်1နံပါတ်2ကအလုတ်ထဲမှာဆိုရင်လည်းပဲအကြီးအကဲတွေလှုပ်ဖို့ကိုင်းပက်တွေအလုတ်လောက်ရတာတွေနဲ့နည်းနည်းပါးပါအဆင်မပြေမှုလေးတွေတော့ကြုံရတတ်တယ်သို့တော့အောင်မြင်မဲ့ကံတာတာမျိုးရှိတယ်အဲ့တော့တနင်္ဂနွေကိုစပြီးဟောနေတာပါနော်တနင်္ဂနွေသားသမီးတွေရဲ့အလုတ်နဲ့ပတ်သက်တဲ့ကံတာတာဒီပြင်မှန်းမယ်ကြမ်းတမ်းမယ်အားကျိုးမှန်တဲ့လှုပ်ရမယ်ဇွဲလုံးလာပရိယအပြင်နဲ့လှုပ်ရတတ်တယ်သို့တော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တတ်ပါတယ်နံပါတ်1ကဆွေမျိုးသားချင်းနေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဓာတ်နမိတ်ကြတာပေါ့နော်ဓာတ်6လက်နမိတ်အဲ့တော့တဲတော်နမိတ်တဲ့မှာဒီလှေပေါ်မှာဒုက္ခတွေတွေကိုတင်ထားတယ်သူကပင်ပန်းကြီးစွာနဲ့လှောခတ်နေရချင်းမှာဆိုရင်လည်းဓာတ်တွေကပိတ်ဆို့ထားတယ်ပြင်ကြတာနမိတ်ဖြစ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေကလည်းဒီကာလမှာဆွေမျိုးသားချင်းနေနဲ့ပတ်သက်ပြီးတော့စိတ်မောလူမောပြရတတ်တယ်ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့စိတ်ညစ်ရတတ်တယ်မိသားစုညီကောင်မှဆွေမျိုးသားချင်းနေနဲ့ပတ်သက်ပြီးတော့တာဝန်ဝိတရားတွေခံရရတတ်တယ်များပြားတတ်တယ်ခေါင်းဆောင်လို့မရတတ်ဘူးမလုပ်ကျင်လည်းလုပ်ရတယ်တာဝန်မယူကျင်လည်းယူရတယ်အဲ့လိုမျိုးနမိတ်မျိုးပြတ်တတ်ပါတယ်နံပါတ်3ကလူမှုရေးပေါ့နော်လူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကျဲပွင့်3ပွင့်နမိတ်အဲ့တော့လူလင်တယောက်ကကျဲပွင့်2ပွင့်ကိုနင်းတာတယ်ကျဲပွင့်2ပွင့်ကိုရင်ဝဲပိုက်တာတယ်ကျဲပွင့်2ပွင့်ကိုကောင်းပါမှာတင်တာတယ်အဲ့တော့အဲ့ဒီကတော့လူမှုရေးကံတာတာကောင်းတာပေါ့လူချစ်လူကင်များမယ်ပေါင်းတဲ့သက်သာရေးတွေအဆင်ပြေမယ်လူအများကြီးချစ်ခင်မှုတို့လေးစားမှုတို့တန်ဖိုးထားမှုတွေကိုရတတ်တဲ့အချိန်ကာလမျိုးတွေပြတ်တတ်ပါတယ်နောက်ငွေကြေးနဲ့ပတ်သက်တဲ့ကံတာတာမှာကြတော့ Queen ကဘယင်မနမိတ်ဘယင်မနမိတ်ဒီကံတာတာအင်မတန်ကောင်းတယ်ဒီဝါရီကန္တာတာငွေချင်းနဲ့ပတ်သက်တဲ့ကန္တာတာတွေကောင်းတယ်။ငွေချင်းနဲ့ပတ်သက်ရင်အစဉ်ပြေမဲ့ကန္တာတာမျိုးဖြစ်ပါတယ်။နောက်တစ်ခုကျွန်တော်တို့ဒီကျမ်းမာရေးကျမ်းမာရေးလည်းပဲကျဲပွင့်2ပွင့်နမိတ်ဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေကကျမ်းမာရေးနဲ့ပတ်သက်ပြီးတော့အညံ့အခိုက်တွေကြီးကြီးမားမားမကြုံနိုင်ဘူးပေါ့နော်။ကျမ်းမာရေးကန္တာတာတွေကောင်းတယ်။အဲ့တော့ကျမ်းမာရေးညံ့နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်လည်းကျမ်းမာရေးတွေပြန်ပြီးတော့ကောင်းမှာမို့ရှိပါတယ်။နောက်ပြင်နာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စဆိုရင်တော့ဆေးရထားဆိုတဲ့နမိတ်ကြတယ်။ဆေးရထားနမိတ်ကကြတော့ဘာဝင်ညွန်ပြလဲဆိုတော့စောင်းမွက်ဖြစ်ဖို့အတွက်အတိုက်ခံတွေကြုံတတ်တယ်။စောင်းမွက်ဖြစ်ဖို့အတွက်အနှောက်အယှက်တွေကြုံတတ်တယ်။အတိုက်ခံလေးတွေအနှောက်အယှက်လေးတွေကိုအကြောင်းပြုပြီးတော့ပြင်သာရေးကိစ္စ၊သင်တန်းကိစ္စ၊ဈာမွက်ဖြည့်ဆွခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအခက်အခဲလေးတွေကြုံတွေ့ရတတ်ပါတယ်။နောက်ချေရည်နောက်ရည်နဲ့ပတ်သက်တဲ့ကံတာတာမှာကြတော့ဒုစရချောင်းနမိတ်၊ဒုစရချောင်းနမိတ်ဆိုတာပြန်လဲပြီးတော့စုံစည်းရတတ်တယ်ဆိုတဲ့သင်္ကြန်နမိတ်ဖြစ်ပါတယ်။ပြန်လဲစုံစည်းရတတ်တဲ့သင်္ကြန်နမိတ်။အဲ့တော့ကိုယ့်ချစ်သူနဲ့ကိုယ်နဲ့ဝေးကွာနေရာကနေပြီးတော့ပြန်လဲစုံစည်းရတတ်တယ်။ကိုယ့်ယောက်ျား၊ကိုယ်ဇနီးမယားတွေနဲ့တယောက်နဲ့တယောက်အလန်းကွာနေရာကနေပြီးတော့ပြန်လဲပြီးတော့စုံစည်းရတတ်တယ်။တင်းကောင်းကြားရတတ်တာပေါ့နော်။ပြန်လဲပြီးတော့ဆိုက်ရောက်လာ။ဆိုက်ရောက်လာတဲ့အခါကျတော့အောင်မြင်မှုနဲ့အတူပြန်လာတဲ့သင်္ကြန်နမိတ်ဖြစ်ပါတယ်။အဲ့တော့အကြမ်းများဖြင့်ကျွန်တော်ရဲ့မိတ်ဆွေတနင်္ဂနွေသားသမီးတွေရဲ့အခြေရတနင်္ဂနွေသားသမီးတွေရဲ့အိမ်တော်ရေးကန်တာတာဒီအထူးကောင်းပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေတမှာအခြေအိမ်တော်ရေးနဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်အဆင်ပြေသွားဖို့ရှိပါတယ်ပေါ့နော်ဒါကြောင့်မလို့ပူပင်တော့ကင်းမယ်စိတ်ချမ်းသာပျော်ရွှင်ရမယ်အဲ့တော့တနင်္ဂနွေသားသမီးတွေကဘာနဲ့ပတ်သက်ရင်ဒီနေ့အချိန်မှာသတိထားရမလဲဆိုအလုပ်ပင်ပန်းတာတစ်ခုရှိတယ်နံပါတ်1နံပါတ်2ကဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့နည်းနည်းလေးစိတ်ညစ်စရာလေးတွေကြုံရတာမျိုးတွေဖြစ်တတ်တယ်နံပါတ်3ချက်ကတော့အဲစားမွက်ပြင်မဲ့လူတွေသင်တန်းတက်နေတဲ့လူတွေဆိုရင်သင်တန်းကာလစားမွက်ကာလဒီမှာနည်းနည်းအခက်အခဲလေးတွေကြုံရတတ်ပါတယ်ဒါပေမဲ့အောင်မြင်မှုကတော့ရမှာပေါ့နော်ကိုကြိုးစားရင်ကြိုးစားတော့အောင်မြင်နိုင်တဲ့အချိန်ကာလမျိုးလေးတွေတော့ဖြစ်တတ်တယ်။နောက်မပူနဲ့လို့ပြောချင်တာတော့တခြားကိစ္စမဟုတ်ဘူး။ငွေချင်းနဲ့ပတ်သက်ပြီးရင်တော့စိတ်မပူပါနဲ့နော်။အဲတော့ဒါတနင်္ဂနွေသားသမီးတွေအတွက်ကြံစားတာပါ။အဲတော့တနင်္ဂနွေသားသမီးတွေအတွက်ကံကောင်းတဲ့အကြောင်းကတော့အနက်ရောင်ရယ်နောက်တစ်ခုကအစိမ်းရောင်ရယ်ကောင်းပါလား။အနက်ရောင်ကောင်းတယ်အစိမ်းရောင်ကောင်းတယ်။နောက်ထီတို့ရောင်ရယ်ကံသမဲတို့ရောင်ရယ်ဝါသနာပါတဲ့
တနင်္ဂနွေသားသမီးတွေဆိုရင်ခွန်စာ၄ဆုံးတို့၄စာ၇ဆုံးတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။နောက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုစနေတန်းနဲ့ပတ်သက်တဲ့ဘန်းတွေအစားအသောက်တွေအသီးအနှံတွေကတ်လုပ်ပြီးတော့ဆူတောင်းပါ။စနေတန်းတို့ကကျွန်တော်တို့နှင်းသီးဘန်းတို့နော်။နောက်တစ်ခုကဒန်ပေါက်တို့၊နိုးထမင်းတို့နှင်းသီးတို့စတယ်ပေါ့နော်။စနေတန်းအစားအသောက်တွေအဲ့တော့ဘန်းတွေကတ်လုပ်ပြီးတော့ဆူတောင်းပါ။အញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်နော်။ဒါတနင်္ဂနွေသားသမီးတွေအတွက်ကံကြမ္မာဖတ်ကြားပေးကြတာဖြစ်ပါတယ်နော်။ကျဆက်လက်ပြီးတော့တနင်္လာသားသမီးတွေအတွက်တဲတော့ချိုးပါပြီနော်တနင်္လာသားသမီးတွေအတွက်တဲ့နံပါတ်1ကတဲတော့ကံ9ကတ်ချိုးမယ်နော်3 4 5 6 9အဲ့တော့တနင်္လာသားသမီးတွေရဲ့နံပါတ်1ကအလုတ်အကင်ပေါ့ဗျာအလုတ်အကင်နဲ့ပတ်သက်ရင်နော်ခွဲပလား6လုံးနဲ့ခွဲပလား6လုံးဆိုတော့ကံတရာကောင်းတယ်ပေါ့ခွဲပလား6လုံးဆိုတော့ကံတရာကောင်းတယ်အဲ့တော့ခပလာကြောင်လုံးထဲမှာပန်းနေဖူးပွင့်နေတဲ့ဝေစာနာရဲ့အင်္ဂိတနမိတ်ဖြစ်ပါတယ်။နော်ဖူးပွင့်နေတဲ့ဝေစာနေတဲ့အင်္ဂိတနမိတ်အဲ့တော့နမိတ်ကတော့အင်္ဂိတမင်္ဂလာရှိတယ်။အဲ့တော့တနင်္လာသားသမီးတွေဟာအလုတ်ကန်နဲ့ပတ်သက်ရင်ကံတရာကောင်းမယ်။အလုတ်ကန်ပွင့်မယ်ပေါ့နော်။နောက်ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေလုပ်နေတဲ့လူတွေတူတူကြကြအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်လက်ရှိလုပ်ငန်းတွေပတ်သက်ပြီးတော့အဆက်အသွယ်တွေအခြေစိတ်တွေအားကောင်းလာမဲ့အချိန်လေးဖြစ်ပါတယ်။နောက်အယောင်ဝယ်လုပ်နေတဲ့တနင်္လာသားသမီးတွေအတွက်ပို့ပြီးတော့အောင်မြင်မဲ့ကံတရာမျိုးရှိပါတယ်။ဟုတ်တယ်။နံပါတ်1ကကိုယ်ပိုင်စီးပွားရေးလုပ်မဲ့လူတွေ၊အိုးအိမ်နေရာထိုင်ခင်းအပြောင်းအလဲလုပ်မဲ့လူတွေဒီကလာမှာကောင်းပါတယ်တင်တော်သားသမီးတွေအတွက်။ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နှမိတ်မှာကြတော့ကင်းသွားခွက်ပြင်းနဲ့ခွက်ပြင်းဆိုတော့ကံကောင်းခြင်းနှမိတ်ပါပဲ။အဲ့တော့ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့စိတ်ချမ်းသာမယ်။ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ပူပန်တော့ကကင်းမယ်အဆင်ပြေမယ်။နောက်တော့လူမှုရေးပေါ့နော်။လူမှုရေးနဲ့ပတ်သက်ရင်တော့ဓာပြင်းနှမိတ်ပေါ့။ဓာပြင်းဆိုတော့အတိုက်ခံလေးတွေအနောက်ချက်လေးတွေကြုံတတ်တယ်။ဒါပေမဲ့အဆင်ပြေမယ်။လူမှုရေးအတိုက်ခိုက်ကင်းခြင်းလူမှုရေးနဲ့ပတ်သက်ပြီးတော့အနောက်ချက်ကင်းခြင်းဖြစ်မယ်။အတိုက်ခံအနောက်ချက်တွေကိုကျော်လွှားနိုင်တဲ့အနေအထားမျိုးရှိတယ်။ငွေကြေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့ခွက်လူလင်းနဲ့ခွက်လူလင်းဆိုတဲ့နမိတ်ကခွက်ပလားထဲမှာငားဝင်နေတဲ့နမိတ်ဖြစ်ပါတယ်။ငားဝင်နေတဲ့နမိတ်လေငားဝင်နေတဲ့နမိတ်ဆိုတော့လက်ဝင်နေပေါ့နော်လက်ရွှင်နေပေါ့။အဲတော့ငွေကြေးနဲ့ပတ်သက်ရင်တနင်္လာသားသမီးတွေကကံတရာကောင်းတယ်။ကိုရှာပွေနေတဲ့ငွေကြေးကလွယ်လွယ်ကူကူရလာတတ်တဲ့ဝင်လာတတ်တဲ့အချိန်ကလာဖြစ်ပါတယ်။ငွေကြေးနဲ့ပတ်သက်ရင်ကံတရာကောင်းမယ်။အဲတော့ပတ်စံအတွက်ပူပင်တော့ကရောက်နေတဲ့တနင်္လာသားသမီးတွေအတွက်ဆိုရင်စိတ်မပူနဲ့စိတ်တတ်မကြနဲ့မျှော်လင့်ချက်ထားပါ။အေကံမုတ်ကြအစဉ်ပြေတတ်တဲ့အချိန်ကလာဖြစ်ပါတယ်။နောက်ကျမကြီးနဲ့ပတ်သက်ရင်တော့ queen သွားဗျင်းမနမိတ်ပါနော်ဓာဗျင်းမဓာဗျင်းမဆိုတော့အမျိုးသမီးတွေနဲ့ပတ်သက်ပြီးတော့အမျိုးသမီးယောဂါတွေပါလိဖြစ်တတ်တယ်အဲ့ဒါလေးတွေတော့တတိထားတင်တဲ့အချိန်ကာလဖြစ်ပါတယ်နောက်ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်္နန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့သင်္နန်းနှစ်ခုကြားမှာဓာများတတ်တယ်စာမေးပွဲနှစ်ခုကြားမှာဓာများတတ်တယ်အဲ့တော့ဒီသင်္နန်းတည့်ရင်ကောင်းမလားပိုသင်္နန်းတည့်ရင်ကောင်းမလားအရင်သင်္နန်းကိုပဲပြန်တည့်ရမလားနောက်သင်္နန်းအစ်ကိုပဲတည့်ရမလားအဲ့လိုမျိုးဓာများတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်တနင်္လာသားသမီးတွေရဲ့အခြေအိမ်တော်ကြီးနဲ့ပတ်သက်တဲ့နှမိတ်မှာကြတော့ကျဲပွင့်ဆယ်ပွင့်ကျဲဝင်းဆယ်ဝင်းဆိုတာမိသားစုစီစီလုံးလုံးညီညီညွတ်ညွတ်ဖြစ်တဲ့စိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အောင်မြင်ခြင်းဖြစ်တတ်တဲ့အချိန်ကာလဖြစ်ပါလေ။ဒါကြောင့်တနင်္လာသားသမီးတွေရဲ့အခြေအနေနဲ့ပတ်သက်ရင်ကံတရာကောင်းတယ်။အိမ်တော်ရေးနဲ့ပတ်သက်ပြီးတော့ကံတရာကောင်းတယ်။အဲ့တော့ဒီတနင်္လာသားသမီးတွေရဲ့နမိတ်အရဆိုရင်တော့အိမ်တော်ပြုဖို့ကိစ္စတွေ၊စေတ္တကြောင်းလန်းဖို့ကိစ္စတွေ၊မင်္ဂလာပြုဖို့ကိစ္စတွေမှာအေကံမုတ်ကြအောင်မြင်မှုရတတ်ပါလေ။နောက်အိမ်တော်တွေဆိုရင်တော့အတူတကွခရီးသွားရခြင်းတွေ၊နှစ်ဖက်မိဘလူကြီးသူမတွေကိုလိုက်ပါပြီးတော့ကြောတာမျိုးတွေအမွေမမျှော်လင့်မနဲ့အမွေရတာမျိုးလေးတွေလည်းကြုံတွေ့ရတတ်ပါတယ်နော်အဲ့တော့တင်းလာသားသမီးတွေကတဲ့ဘာသတိထားရမလဲတဲ့ဘာသတိထားရမလဲဆိုတော့လူမှုရေးနဲ့တတိထားပါနော်နံပါတ်1နံပါတ်2ကသင်တန်းကိစ္စတွေပါလေအဆုံးဖြတ်ချက်ချဖို့ခဲရင်တာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့တင်းလာသားသမီးတွေတို့အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းကတော့အနီရောင်ရဲ့အဝါရောင်ရဲ့ကောင်းပါအနီရောင်နဲ့အဝါရောင်နဲ့ကဒီတစ်ပတ်မှာကံတရာကောင်းတယ်နောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့တင်းလာသားသမီးတွေဆိုရင်တင်းစာ5စော5စာတင်းစုံစားတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတနင်္ဂနွေနေ့နဲ့ပတ်သက်တဲ့ဘန်းတွေအစားအသောက်တွေအသီးအနှံတွေကတ်လုပ်ပြီးတော့ဆူတောင်းပါ။အုံသီးစိတ်90စိတ်တို့နော်။အုံရည်တို့။အုံဘန်းတို့အုံညွန့်တို့။အုံတို့ခေါက်ဆွဲတို့အုံထမင်းတို့အဲ့ဒါလေးတွေပေါ့နော်။ကတ်လုပ်ပြီးတော့ဆူတောင်းပါ။အញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်။ဆက်လက်ပြီးတော့ကျွန်တော်တို့အင်္ဂါသားသမီးများအတွက်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်နော်။သင်္ဃာသားသမီးတွေ8ရက်4လ2023ခုနှစ်14ရက်4လ2023အထိကပ္ပတာကာလမှာတွေ့ကြုံရမယ့်ကံကြမ္မာဆိုးကောင်းများတွေဒုက္ခကြေပွင့်နဲ့အောင်တနာသိတိတဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်နော်။ကဲအင်္ဃာသားသမီးတွေအတွက်တဲတော်ချိုးပါပြီ။ပြီးလို့ရှင်တဲတော်ကတ်9ကတ်ပေါ့နော်။1 2 3 4 5 6 9အဲ့တော့နံပါတ်1ကအင်္ဂါသားသမီးတွေအလုတ်ကင်နေနဲ့ပတ်သက်တဲ့နမိတ်ကကြတော့ queen ဆိုတာကျဲပွင့်ဧကရီတဲ့ကျဲပွင့်ဧကရီဆိုတာအင်္မာမကန်စာတာကောင်းတယ်ပေါ့နော်အဲ့တော့အင်္ဂါသားသမီးတွေရာတဲ့ဘယ်လိုကောင်းမှာလဲအေဂျန်တယ်
အေဂျန်တာယာတဲ့နမိတ်ဖြစ်ပါတယ်ဒါသူရဲ့နမိတ်ကတော့လက်ရှိနေရာမှာယာတုတိုးခြင်းတို့လာသာတိုးခြင်းတို့နေရာကောင်းရာခြင်းတို့လက်ရှိကိုလုပ်နေတဲ့စီးပွားရေးလုပ်ငန်းတွေမှာမမျှော်လင့်မနဲ့အကျိုးအမြတ်ရခြင်းတွေဖြစ်တတ်ပါတယ်ဒါမှမဟုတ်မဖြစ်မနေဒီလက်ရှိလုပ်နေတဲ့အလုပ်ကိုင်းတွေကိုပြောင်းဖို့ရွှေ့ဖို့ကိစ္စတွေဆွန့်လွှတ်ဖို့ကိစ္စတွေချက်သိမ်းဖို့ကိစ္စတွေစီစဉ်နေတဲ့အင်္ဂါသားသမီးတွေပါနော်ဒါဆိုရင်တော့နည်းနည်းလေးပြန်ပြီးတော့စူးစမ်းကြည့်တင်ပါတယ်နည်းနည်းလေးပြန်ပြီးတော့အားထုတ်တင်ပါတယ်ဒါတော့နမိတ်ရာလက်ရှိအလုပ်မှာအောင်မြင်ခြင်းတွေကိုညွှန်ပြအဲ့တော့လက်ရှိအလုပ်ကိုင်းတွေအောင်မြင်တတ်တယ်လက်ရှိအယောင်ဝင်တဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်ပြေတတ်တယ်လက်ရှိကန်စာတာရဆိုရင်ကန်စာတာကောင်းခြင်းတွေကိုကြုံရတတ်ပါတယ်နံပါတ်၄ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်ကကျတော့ The Empire တဲ့ Empire ဆိုတဲ့နမိတ်ကကျတော့ Acrylic ကကျတာပါနော် Acrylic ကအဓိပ္ပာယ်ကကျတော့အကြက်တဲကြုံခြင်းအခက်ခဲကြုံခြင်းအဓိကတော့ဆွေမျိုးသားချင်းအကြီးအကဲတွေကိုအကြောင်းပြုပြီးတော့နည်းနည်းလေးစိတ်ညစ်စရာလေးတွေကြုံရတတ်ပါတယ်နောက်တော့လူမှုရေးပေါ့လူမှုရေးနဲ့ပတ်သက်ရင်တော့အေဂရီဘယင်မနမိတ်ဘယင်မဆိုတာကတော့လက်ညှိုးညွန်ရာရေးဖြစ်တဲ့နမိတ်ဖြစ်တာပေါ့အဲ့တော့အင်္ဂါသားသမီးတွေရဲ့လူမှုရေးနဲ့ပတ်သက်တဲ့ကံတာတာဆိုရင်ကောင်းတယ်လူချစ်လူခင်များမယ်ပေါင်းသင်းဆက်ဆံရေးတွေအဆင်ပြေမယ်လူအများကြီးချစ်ခင်လေးစားမှုတွေကိုရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါတယ်နောက်ငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကျဲခွက်ပလား9လုံးပေါ့နော်ခွက်ပလား9လုံးဆိုတာအင်္ဂါမကောင်းသောနမိတ်လိုချင်တာရမယ့်နမိတ်ဖြစ်ပါတယ်အဲ့တော့ဒီကလမှာအင်္ဂါသားသမီးတွေရာတဲ့ငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေတတ်တယ်နောက်တော့အထူးအဖြစ်ကျွန်တော်ရဲ့မိတ်ဆွေပေါ့နော်အင်္ဂါသားသမီးတွေတဲ့မှာเนาะပစ္စည်းပောင်ဖို့ကိစ္စအတွက်ပေါ့နော်ပစ္စည်းပောင်ဖို့ကိစ္စအတွက်သူထင်းငော့နေတဲ့ကြံ့ကြာနေတဲ့အင်္ဂါသားသမီးတွေဟာဒီကလမှာအဆင်ပြေသွားတတ်တယ်အောင်မြင်သွားတတ်တဲ့အချိန်ကလာဖြစ်ပါတယ်အဲကိုကအိမ်ပောင်မယ်ခြံပောင်မယ်ကိုကငွေပြန်ယူမယ်ဘယ်လိုအတော့မဟုတ်အပေါင်ခံမယ်ပေါ့အဲ့လိုမျိုးစ조사အထုတ်နေတဲ့အဲအင်္ဂါသားသမီးတွေဆိုရင်တူတူတသားအောင်မြင်မှုရတတ်တယ်နောက်တော့ကကျမကြီးနော်ငွေကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်လည်းအဆင်ပြေမဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အနည်းငယ်ထင်းငော့မှုလေးတွေကြုံတွေ့ရတတ်တယ်။အနည်းငယ်ကြံ့ကြာမှုလေးတွေကြုံတွေ့ရတတ်တယ်။ဒါပေမဲ့အောင်မြင်နိုင်တဲ့အချိန်ကာလဖြစ်ပါတယ်။ကျမကြီးနဲ့ပတ်သက်ရင်တော့အလုပ်ပင်ပန်းလို့နော်အလုပ်ကိုတားတွန်းလုပ်နေလို့ကျမကြီးညံ့တတ်ပါတယ်။အဲ့တော့အင်္ဂါသားသမီးတွေကကျမကြီးစိုးစိုးရွားရွားအညံ့ခိုက်တော့မရှိပါဘူး။ဒါပေမဲ့အဲ့ဒါယူအရန်အလုပ်တွေကိုခေါင်းထဲမှာထည့်ထားတယ်။အလုပ်တွေကိုအရန်စဉ်းသွားနေတယ်။အလုပ်တွေနဲ့ပတ်သက်ပြီးတော့အရန်တွေးတောနေတယ်ပေါ့နော်။တွန်းပြီးတော့လုပ်နေတယ်ငါမပြပြအောင်လုပ်မယ်ငါပါလဲကွာငါဟိန်းတင်းတော့ပဲကွာငါချမယ်ကွာအဲ့လိုမျိုးအတကုံလောက်တာပဲလောက်တော့အဲ့ချိန်လည်းမသိစားချိန်လည်းမသိနားချိန်လည်းမသိတော့တနေ့ကလေးအင်္ဂါသားသမီးတွေဟာကျမကြီးထိခိုက်သွားတတ်တယ်ကျမကြီးညံ့သွားတတ်တယ်အဲ့တော့ကျွန်တော်တို့အင်္ဂါသားသမီးတွေဟာကျမကြီးကောင်းနေတယ်ဆိုရင်ပေါ့ပေါ့နေပေါ့ပေါ့စားနော်တင်ပေးလိုက်မယ်ပေါ့ပေါ့နေပေါ့ပေါ့စားအကိုထက်မိမကပေါင်ခိုင်းသွားလိုက်မယ်နော်ဒီမှာနမိတ်ကောင်းတယ်ဒါကျမရေအင်္ဂါသားသမီးတွေကပေါ့ပေါ့နေပေါ့ပေါ့စားအလုပ်ကလည်းပေါ့ပေါ့ပါပါလေးလုပ်ပါနော်ပေါ့ပေါ့ပါပါလေးလုပ်ပါကျမရေတွေတိတိတသားအဆင်ပြေသွားတတ်ပါလိမ့်မယ်နောက်တော့ကမနိုင်မနှင်းဖြစ်နေတဲ့အလုပ်ကိစ္စတွေတာဝန်တွေဝန်တရားတွေကိုခေါင်းထဲမှာထည့်ထားပြီးတော့စိတ်ပင်ပန်းလူပင်ပန်းဖြစ်နေတာလေးတွေလျှော့ပါနော်နောက်ကျမရေနဲ့ပတ်သက်တဲ့နမိတ်ကကြတော့ဖုန်းတော်ကြီးနမိတ်ကြတယ်ဖုန်းတော်ကြီးနမိတ်ကကြတော့အင်မရမကောင်းမွန်တဲ့ကံတာမျိုးဖြစ်ပါတယ်ကောင်းမွန်တဲ့ကံတာမျိုးဖြစ်တဲ့အတွက်အဲ့တော့ဒီနေ့ရေးပိတ်ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေစာမွက်ဖြစ်သွင်းတဲ့ပတ်သက်တဲ့ကိစ္စတွေမှာလွယ်လွယ်ကူကူဖြစ်မယ်အောင်မြင်မယ်အဲနောက်တစ်ခုကကျွန်တော်တို့အခြေအနေတွေနဲ့ပတ်သက်တဲ့နမိတ်မှာကြတော့တရဖူဆိုတဲ့နမိတ်ကြတော့ဗောနော်တရဖူနမိတ်ကကြတော့အခြေအနေတွေနဲ့ပတ်သက်တဲ့ကံတာတာမှာတရဖူကတော့အောင်မြင်ခြင်းပဲတရဖူဒီအောင်မြင်ခြင်းဆိုတဲ့နမိတ်ဖြစ်ပါတယ်အောင်မြင်မယ်ဘလို့အောင်မြင်မှာလဲဒါနမိတ်ကြတယ်တယောက်နဲ့တယောက်ပြဿနာလေးတွေဖြစ်တတ်တယ်တယောက်နဲ့တယောက်အတိုက်ခံလေးတွေဖြစ်တတ်တယ်တယောက်နဲ့တယောက်အကြက်ကန်သလိုလောက်ရတဲ့အနေအထားမျိုးတွေဖြစ်တတ်တယ်နော်နည်းနည်းလေး push လုပ်ရတတ်တယ်နည်းနည်းလေးဖိအားပေးရတတ်တယ်ကိုယ့်ချစ်သူကိုနည်းနည်းတွန်းအားပေးရတတ်တယ်အဲ့လိုပေးလိုက်မှအဆင်ပြေသွားမဲ့အခြေရေးမျိုးအဲ့လိုမျိုးပေးလိုက်မှအဆင်ပြေသွားမဲ့အိမ်ထောင်ရေးမျိုးပြဿနာတွေပြေလည်သွားတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ဒီကလာမှာကျွန်တော်တို့အိမ်ထောင်ရေးနဲ့ပတ်သက်ပြီးတော့အခြေရေးနဲ့ပတ်သက်ပြီးတော့နည်းနည်းအခက်အခဲလေးတွေကြုံနေတဲ့အခက်အခဲလေးတွေကြုံနေတဲ့အင်္ဂါသားသမီးတွေချင်းနည်းနည်းလေးတင်းလိုက်ပါနော်နည်းနည်းလေးတင်းတင်းလေးနည်းနည်းလေးလုပ်လိုက်ပါတင်းလိုက်အဲ့မှအဆင်ပြေမယ်နော်ယောဒီယောရဲနဲ့နားလဲပါတယ်မောင်ကကျမကနားလဲပါတယ်နော်မောင်ကခွင့်လွတ်ပါတယ်အဲ့လိုတွေသွားမလုံးနဲ့နော်အဲမောင်ကခွင့်လွတ်တာတွေကိုယ်နားလဲပါတယ်ဆိုတာတွေကအဲဒီကလာမှာအင်္ဂါသားသမီးတွေရဲ့အခြေအနေနဲ့ပတ်သက်တဲ့ပြဿနာအိမ်တော်ရေးနဲ့ပတ်သက်တဲ့ပြဿနာမပြေလည်သေးနိုင်မပြေလည်သေးနိုင်ဘူးနော်တဲတော်နမိတ်ရပြောတာနော်တဲတော်နမိတ်ရပြောတာမပြေလည်သေးနိုင်အဲ့တော့အင်္ဂါသားသမီးတွေကကိုယ့်ရဲ့အခြေအနေပြဿနာတွေပြေလည်ခြင်းနဲ့ကိုယ့်ရဲ့အိမ်တော်ရေးနဲ့ပတ်သက်တဲ့ပြဿနာတွေပြေလည်ခြင်းနဲ့ဆိုရင်ဘယ်လိုလုပ်ရမလဲသာသွားထက်ကတရဖူဆိုတဲ့အတိုင်းမရဘူးအဲ့လိုလို့မရဘူးအဲ့လိုကျမနားမလဲနိုင်ကျမခွင့်မလွတ်နိုင်မရဘူးတကုမဟုတ်တကုရွေးချရမယ်ဗျာနည်းနည်းလေးနည်းနည်းလေးတင်းလိုက်ပါတဲ့နည်းနည်းလေးတင်းလိုက်နော်နည်းလေးတင်းလိုက်တာနဲ့အင်္ဂါသားသမီးတွေရဲ့အခြေအနေတွေအင်္ဂါသားသမီးတွေရဲ့အိမ်တော်ရေးတွေကပြန်ပြီးတော့အဆင်ပြေမှာကျမလုံးဝခွင့်မလွတ်ဘူးနော်ကျမလုံးဝနားမလဲပေးနိုင်အောင်ဒါ
တော့ရှင်တခုခုရွေးမိသားစုကိုရွေးမလားအဲ့ဒီကောင်မကိုရွေးမလားအဲအဲ့လိုမျိုးပေါ့နော်ရှင်မိသားစုကိုစွန့်လွတ်မလားအဲ့ဒီလောင်းကစားကိစ္စတွေကိုရှင်စွန့်လွတ်မလားအဲ့လိုမျိုးနည်းနည်းလေးကြက်လိုက်ပေါ့ဗျာပြောချင်တာကဗမာစကားပြောရင်နည်းနည်းကြက်တာပေါ့နည်းနည်းလေးကြက်လိုက်ကြက်လိုက်လို့ရှင်အင်္ဂါသားသမီးတွေရဲ့အခြေအနေပတ်သက်တဲ့ကိစ္စတွေအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေကမမျှော်လင့်မဲ့နဲ့ပြန်အစဉ်ပြေးသွားတာမျိုးတွေဖြစ်သွားတတ်ပါတယ်နော်အဲ့တော့အချွန်းနဲ့မရတယ်လို့မထင်ပါနဲ့တဲရော်နမိတ်ရာပြောခြင်းဖြစ်ပါတယ်နော်အဲ့တော့အင်္ဂါလာသမီးတွေအတွက်အကျိုးပေးတယ်ကံကောင်းတဲ့အရာကတော့နီညိုရောင်နဲ့အဝါရောင်နဲ့ကောင်းပါတယ်နော်နီညိုရောင်လေးတွေအဝါရောင်လေးတွေဝတ်ပါစောင်းပါနောက်ထီတို့တာတွေကံသမဲတို့တာတွေကိုဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်3ဆ5ဆုံးတို့နော်5ဆ3ဆုံးတို့စတဲ့နံပါတ်တွေကိုရှာပြီးတော့တိုးပါနောက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအင်္ဂါနံနဲ့ပတ်သက်တဲ့အသီးအနှံတွေအစာအသောက်တွေကတ်လို့ပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒပြည့်စုံမှာဖြစ်ပါတယ်အင်္ဂါနံပန်းဆိုရင်အများဆုံးပြေးပြီးတော့မြင်လာတော့စပယ်ပန်းဖြစ်ပါလေ။ဇော်သိမ့်ပန်းတွေပါတယ်လည်းရပါတယ်။နောက်တစ်ခုကအညာဒေတာမှာဆိုရင်တော့ဇီသွားတို့ပါလို့လည်းရပါတယ်နော်။အဲကြက်လိုက်ပြီးတင်းလိုက်ပြီးအာဘာလို့ဖြစ်ကုန်မလဲတော့မသိဘူးနော်။ဘာလို့ဖြစ်ကုန်မလဲတော့မသိဘူး။ဘေးရင်စရာတော့နမိတ်ကိုနော်နမိတ်ကိုကြည့်ပြောတာ။အဲတော့နောက်တစ်ခုကကျွန်တော်တို့အင်္ဂါနံဆိုရင်အစားအသောက်ဆိုရင်စီထမင်းတို့နော်စီတမင်းတို့နောက်တစ်ခုကဇီးသီးတို့เนาะဇီးတုတ်တို့ဇီးယိုတို့ဆမူစာတို့အဲ့ဒါတွေကတ်လူကူသွားပြီးတော့ဆူတောင်းပါအညာခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်เนาะဗုဒ္ဓဟူသာသမီးတွေအတွက်ကျွန်တော်ဆက်ပြီးတော့ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်เนาะဗုဒ္ဓဟူသာသမီးတွေတဲ့အရှေ့ရလေးလာ2023ကနေပြီးတော့14ရက်လေးလာ2023အထိတပတ်တာကာလရဲ့ကံကြမ္မာတွေအတွက်တဲတော့ချိုးလိုက်ပါပြီပင်တဲတော့ကခုနှစ်ကပ်ပေါ့နော်ဒီနေ့စီတဲတော့ကခုနှစ်ကပ်ဒါဗုဒ္ဓဟူသာသမီးတွေအတွက်တဲတော့ကခုနှစ်ကပ်ဖြစ်ပါလေအဲ့တော့ဗုဒ္ဓဟူသာသမီးတွေကနံပါတ်1ကအလုတ်ကိုင်းနေကံကြမ္မာတွေက queen တဲ့ queen ဆိုတာဘယင်းမပေါ့နော်ဘယင်းမနမိတ်ကြီးကန္တရာကောင်းမှာဘယင်းမနမိတ်ကြီးကန္တရာကောင်းသောနမိတ်ဖြစ်တယ်အလုတ်နဲ့ပတ်သက်ပြီးတော့ကန္တရာကောင်းမယ်အဖက်ဖက်ကနေပြီးတော့အစဉ်ပြေခြင်းကံကောင်းခြင်းစိတ်ချမ်းသာရခြင်းအောင်မြင်ခြင်းဖြစ်ပါအကျိုးပေးတော့လဲအောင်ငယ်သာရတတ်တယ်ကတော့ကရဒုတ်ချောင်းနမိတ်ကဘာလို့ညွှန်ကြတာလဲအလုတ်တစ်တို့လုပ်ငန်းတစ်တို့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အနုပညာလုပ်တွေလုပ်နေတဲ့ဗုဒ္ဓဟူသာသမီးတွေဆိုရင်ဒီကာလမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နော်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဗုဒ္ဓဟူသာသမီးတွေကံကြမ္မာပွင့်လန်းနေသူကနေကြပိုင်းပွင့်နေလို့ဗျာကျဲတော့ဆိုတာနမိတ်ဖတ်တာပါပဲနေကြပိုင်းပွင့်နေတယ်လက်ထဲမှာဒုတ်ချောင်းကင်ထားတယ် queen ဆိုဗရင်မနမိတ်ဖြစ်တယ်အချိန်မှာကြောင်းတဲ့တကောင်ရှိတယ်အဲ့ဒါတွေပေါင်းစပ်လိုက်တဲ့အခါကျတော့ဗုဒ္ဓဟူသာသမီးတွေကံကြမ္မာတိကံတရာပွင့်လန်းတယ်အဖက်ဘက်ကနေအစဉ်ပြေမဲ့ကံတရာမျိုးရှိတယ်ကိုယ်ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေမှာတူတူကြကြအောင်မြင်မှုရမယ်ကံတရာမျိုးဖြစ်တယ်အကျိုးပေးတော့လက်ရောက်ငယ်သားတွေရတတ်တယ်ရောင်းမဲဝယ်ပန်းကိစ္စတွေပွင့်လန်းတတ်တယ်အဓိကအပြင်တော့လက်ရှိအခြေအနေတွေပို့ပြီးတော့ကောင်းမွန်တဲ့အလုပ်ကိုင်းအသစ်တွေအကျိုးပေးတတ်တယ်အောင်မြင်တတ်တဲ့အစဉ်ပြေတတ်တယ်နံပါတ်1ကကျွန်တော်တို့ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့မနိုင်ဝင်ထမ်းရတဲ့အသင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့ဗုဒ္ဓဟူသာသမီးတွေကလည်းပဲဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့စိတ်ပင်ပန်းလူပင်ပန်းပြရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့စိတ်မပင်ပန်းခြင်းဘူးလားမပင်ပန်းခြင်းနိုင်တဲ့လောက်ပဲထမ်းပါတာဝန်ယူနိုင်တဲ့လောက်ယူပါမနိုင်တာမထမ်းနဲ့ပေါ့လှုပ်ချလိုက်ပေါ့အခုအတင်းဘသူယူခိုင်းနေလို့လေကိုနိုင်တော့ပဲထမ်းပေါ့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ကတော့မြင်နေတော့ဒီမှာမြင်နေတော့ဗုဒ္ဓဟူသာသမီးတွေမှာမြင်နေတိုင်းပဲလူတယောက်ကဒုတ်ချောင်းကြီးတွေထမ်းဝင်းတို့ဝင်းဘိုးကြီးတွေထမ်းမနိုင်ဝင်ကိုသွားတယ်ပြင်ပန်းလိုက်တာအကုန်လုံးကတာဝန်တွေကြီးပဲငါဘယ်လိုလုပ်ရပါမလဲဝင်းကျွေးတွေကြီးလိုက်တာကြံမကောင်းလိုက်တာအဲ့ကိုကလေကိုထမ်းလာတာလေသူများထမ်းတာမှာမဟုတ်တာကိုမနိုင်တဲ့ဝင်းတွေကိုမထမ်းနဲ့လေမနိုင်တဲ့ဝင်းထမ်းရင်အဲ့တော့ဗုဒ္ဓသားမီးတွေဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်ဒီမှာစိတ်မောလူမောတွေပြရတတ်တယ်။ကိုဘွားရဲ့ပန်းတိုင်းလည်းပဲညောင်နေတတ်တာပေါ့။အဲ့တော့အဓိကတော့ဗုဒ္ဓသားမီးတွေအတွက်စိတ်မောလူမောပြရတတ်တယ်တဲ့ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတတ်တယ်တဲ့။တာဝန်မယူနိုင်တဲ့ကိစ္စတွေမယူပါနဲ့။မလုပ်နိုင်တဲ့ကိစ္စတွေကိုမလုပ်နိုင်ဘူးလို့ရှင်းရှင်းလင်းလင်းပြောပါ။မကောင်းမကောင်းနော်အဲ့ဒါမကောင်းအဲ့ဒါကောင်းတဲ့ကိစ္စမဟုတ်ဘူး။ကောင်းတဲ့ကိစ္စမဟုတ်ဘူးတဲ့။ကောင်းတဲ့ကိစ္စမဟုတ်ဘူးအဲ့ဒါလုံးဝမဟုတ်ဘူးမလုပ်နဲ့။နောက်တော့ကတော့လူမှုရေးပါနော်။လူမှုရေးနဲ့ပတ်သက်ရင်တော့တမွန်နဲ့တမွန်ဆိုတော့ကိုယ်တွေကင်းမီကောက်တွေကောက်ချစ်တဲ့ဆင်းလဲတဲ့လူတွေနဲ့ကြုံရတတ်တယ်တဲ့လူမှုရေးမှာအဲ့တော့အလိန်ခံရတယ်လို့အတိတ်ပဲဖွင့်တာပါနော်အလိန်ခံရတတ်တယ်ကလင်ကကြီးလောက်ခံရတတ်တယ်အဲ့ဒါလေးတွေသတိထားပါနော်မကောင်းတဲ့လူတွေနဲ့လည်းကြုံရတတ်တာပေါ့မကောင်းတဲ့လူတွေနဲ့လည်းကြုံရတတ်တယ်အတိုက်ခံလုပ်တဲ့လူတွေအနောက်ကျက်လုပ်နေတဲ့လူတွေကြုံရတတ်အဲ့တော့ကိုယ့်ရဲ့အောင်မြင်မှုကိုသူများဝင်ယူသွားတာမျိုးဖြစ်တတ်တာပါနော်ကိုယ့်ရဲ့အောင်မြင်မှုကိုဝင်ယူသွားတာမျိုးတွေဖြစ်တတ်အဲ့တော့တနင်္လာကိုလုံးမဲ့အလုပ်တွေကိုယ့်ရဲ့ကောင်းမွန်တဲ့အကျဉ်းစီတွေအကျဉ်းချမ်းတွေဟိုးတဲ့ဘသူ့ကိုမှပြောမပြပါနဲ့တဲ့အဆင်မပြေပါဘူးနော်။နောက်ဗုဒ္ဓသားမီးရဲ့ငွေချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့တော်တဲ့ကမ္ဘာလောကနမိတ်ကမ္ဘာလောကနမိတ်ကကြတော့စစ်ဖြစ်တာလုံခြုံမှုရှိတာငွေအမီးကိုပြန်မျိုးထားတဲ့နမိတ်ဖြစ်တယ်။ကိုလိုချင်တဲ့ငွေချင်းတွေအဆင်ပြေတတ်တယ်၊ကံကောင်းတတ်တယ်၊အောင်မြင်မှုရတတ်တယ်။ကျွန်တ
ကျမရေးကျမရေးနဲ့ပတ်သက်တဲ့နမိတ်ကကြတော့ကွယ်ပလာတွေကနေပြီးတော့ရေးတွေပြကြတဲ့နမိတ်ပြဘိုးရိုးသားသမီးတွေကကျမရေးနဲ့ပတ်သက်ပြီးတော့အညာနေခိုက်တယ်ကင်းတယ်ကျမရေးကန္တရာကောင်းမယ်ကုကုကုဒါနေတဲ့ယောဂဝိညာဉ်တွေပြောက်ကင်းတယ်နောက်ပြင်းသားရေးနဲ့ပတ်သက်တဲ့ကိစ္စအရဆောင်းဝက်ဖြစ်သူဘုကိစ္စအရဒင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ဒုလူလင်းနဲ့ဒုလူလင်းတော့အသိပေါ
နောက်အခြေအနေနဲ့ပတ်သက်တဲ့ကံတရာမှာကျတော့ခွဲပလားရှင်လုံးနဲ့ခွဲပလားရှင်လုံးဆိုတာခွဲပလားတွေကကျတော့ကံကောင်းခြင်းတွေကိုညွှန်ပြတယ်မေတ္တာတရားတွေကိုညွှန်ပြတယ်အဲ့တော့အခြေအနေနဲ့ပတ်သက်ပြီးတော့ကံတရာကောင်းတယ်ကံတရာမဆိုးကိုကအိမ်တော်ရုပ်စိတ်ကုန်တယ်အဲ့လိုမျိုးတွေဖြစ်တတ်ပါတယ်အခြေအနေကိုစိတ်ကုန်တာမျိုးတွေဖြစ်တတ်ပါတယ်အစင်မပြေဘူးလားပြေတယ်အဲကိုရဲ့ပါတနာကြီးမကောင်းလားကောင်းတယ်အဲ့ကိုကဘာဖြစ်လို့လဲမသိဘူးကျမလိုလိုနေနေစိတ်ကုန်နေတာပဲဆရာကြီးလက်ရှိအခြေအနေတွေကိုစိတ်ကုန်တယ်လက်ရှိအိမ်တော်ရုပ်တွေကိုစိတ်ကုန်တယ်ဟောခင်ဗျာမကောင်းလို့လားဗျာကောင်းပါတယ်ဆရာကြီးကျမယောက်ျားကောင်းပါတယ်ကျွန်တော်မိမကောင်းပါတယ်ကျမချစ်သူပါအင်မတန်ကောင်းပါကောင်းပေမဲ့ကောင်းပေမဲ့မသိပါဘူးဆရာကြီးကျမအလိုလိုနေနေစိတ်ကုန်နေတတ်ပါတယ်နော်လိုလိုနေနေစိတ်ကုန်နေတတ်ပါတယ်အဲ့တော့အခြေအနေပတ်သက်တဲ့ကိစ္စလေးအိမ်တော်ရဲ့ပတ်သက်တဲ့ကိစ္စလေးမှာစိတ်မပါသလိုဖြစ်နေတတ်ပါတယ်အိမ်တော်ရဲ့ကိုစိတ်ကုန်နေသလိုဖြစ်နေတတ်ပါတယ်မကောင်းတာတော့မဟုတ်ပါဘူးကောင်းပါတယ်ကောင်းပေမဲ့လည်းစိတ်ထဲမှာဘလို့ဖြစ်တယ်မသိပါဘူးဒီကလာကိုရောက်တဲ့အခါကျတော့ယောက်ျားကိုကြည့်မြဖြစ်နေတတ်ပါတယ်ကိုယ်အိမ်ဦးနဲ့ကိုကြည့်မြဖြစ်နေတတ်ပါတယ်ကိုယ်တည်းဖက်ဖက်ကနေပြီးတော့လိုလိုသေးမရှိလိုက်ပြီးတော့ကိုယ့်ရဲ့ဖြည့်စည်ပေးတဲ့ပါရမီဖြည့်ပေးဖြစ်တဲ့ပဏိမယအလိုလိုနေနဲ့အပြစ်တွေမျက်မိနေတတ်ပါလေအဲ့တော့မကောင်းလို့လည်းမဟုတ်ပါဘူးဘာပြက်လို့မှလည်းမရှိပါဘူးဘာမှမကောင်းမှုလည်းကျုလို့မတတ်ပါဘူးအလိုလိုနေနဲ့ကျမရဲ့စိတ်ထဲကအလိုလိုနေနဲ့ကျွန်တော်ရဲ့စိတ်ထဲကဖြစ်နေတာပါဆိုတော့အိမ်တော်ကြီးကံကြမ္မာနမိတ်လို့ဖြစ်ပါတယ်အဲ့တော့အဲ့ဒါကိုဘယ်လိုလုပ်ရမလဲဆရာကြီးဆိုရင်တော့ပြန်ပြီးတော့ကိုယ့်စိတ်ကိုပြုပြင်သင့်တယ်လို့အကြံဉာဏ်ပေးတင်ပါတယ်နော်ကိုယ့်ရဲ့စိတ်ကိုပြုပြင်ပါကိုယ်ကြောက်ခိုင်းတာလည်းကိုယ့်ရဲ့မိသားစုကိုပြန်ပြီးတော့လှည့်ကြည့်ပါနော်မြတ်တာတရားမှာကိုယ့်ဘက်ကနေစချစ်ဖို့အရေးကြီးပါတယ်နော်အဲ့တော့ဘုရားဥဒ္ဓမီးတွေဂရုစိုက်ရမယ့်ကိစ္စကဘာလဲဘုရားဥဒ္ဓမီးတွေဂရုစိုက်ရမယ့်ကိစ္စကသမီးသားချင်းနဲ့ပတ်သက်ပြီးတော့မနိုင်ဝင်မထမ်းပါနဲ့နံပါတ်1နံပါတ်2ကလက်ရှိအလိုလိုနေနဲ့စိတ်ကုန်နေတဲ့အိမ်တော်ရေးတွေစိတ်ကုန်နေတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့အစဉ်ပြောင်းစူးစမ်းအားထုတ်တင်ပါတယ်လို့အကြံဉာဏ်ပေးတင်ပါတယ်နော်ဆိုတော့ဘုရားသခင်တွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာတော့အစိမ်းအောင်ကောင်းပါလေနောက်အပြာအောင်ကောင်းပါအစိမ်းအောင်လေးတွေအပြာအောင်လေးတွေဝတ်ပါဆင်ပါနောက်ဒီတော့ဒါကံသမဲတို့ရဲ့ဝန္ဒနာပါတဲ့မိတ်ဆွေတွေ၄စာ6စုံ6စာ4စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ၄စာ6စုံ6စာ4စုံ lucky number ဖြစ်ပါတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဘုရားဦးနာနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေကတ်လုပ်ပို့ပြီးတော့စုတောင်းပါအဲ့တော့လောလောကူကူပြောရင်တော့လက်ဖက်တုပ်ရပါတယ်ရွက်လာပန်းရပါတယ်လက်ဖက်ရည်လည်းရပါတယ်ရင်းသွေးကြမ်းလည်းရပါတယ်ဘာမှကတ်စရာမရှိရင်ရေသက်ကတ်လို့ရပါတယ်ညစွာပြောကတ်လူကူတော်ပြီးတော့ဆူတောင်းမှာဘုရိုးသားသမီးတွေကြုံတွေ့ရတဲ့မကောင်းတဲ့ကံတရာအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်ဖုန်းနံပါတ်ကတော့39992029ပါဒီဖုန်းနံပါတ်ပဲရှိပါတယ်နော်အာ Facebook Messenger ပစ် Messenger လုံးဝဗေဒင်မဟုတ်ပါဘူးနော်နောက်ဆရာဟိတင်းတော်ဆိုတဲ့နာမည်နဲ့ group ဖွဲ့ထားပြီးတော့နှလုံးသုံးလုံးပေးနေတဲ့ group တွေလည်းဈေးရောင်းပို့တွေတင်နေတဲ့ group တွေကဆရာရဲ့ဘုရုအစင်မဟုတ်ပါဘူးဘုရုအတုတွေပါနော်။နောက်ဆရာကြီးနေတော်ဆိုတဲ့နာမည်နဲ့ပေးဖွင့်ထားပြီးတော့ကျွန်တော်တင်တဲ့ဟာတွေကိုယူယူတင်ထားတဲ့ပေးတွေလည်းရှိပါတယ်။အဲ့ဒီပေးတွေကလည်းအတုတွေဖြစ်ပါတယ်။အဲ့ဒီပေးတွေမှာသွားပြီးတော့ဟိုင်းလို့ရေးရင်ငွေလိမ်ခံရပါလိမ့်မယ်။ကြိုးပြီးတော့သတိပေးခြင်းဖြစ်ပါတယ်နော်။ခဏခဏသတိပေးပါလိမ့်။နောက်လို့ဘေးရင်ပေးနေတာပဲဖြစ်ဖြစ်အဆောင်ရတရားပစ္စည်းလေးတွေမှာနေတာပဲဖြစ်ဖြစ်ကိုယ့်ရဲ့အခြေအနေအောင်ရင်းနဲ့ပတ်သက်ပြီးတော့အတွင်းကြကြတိုင်ပင်နေတာပဲဖြစ်ဖြစ်ဘိုက်ဘာနေလာပြောပါနော်။ဘိုက်ဘာကအတုမရှိပါဘူး။ဒီနံပါတ်တစ်ခုပဲရှိပါတယ်နော်။ကဲဆက်လက်ပြီးတော့ကြာသာပရိသတ်သမီးများအတွက်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်အဲ့တော့တနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဟူး၄ရောက်ပြီးသွားပါပြီကြာသာပရိသတ်သမီးတွေစပါမယ်နော်ကြာသာပရိသတ်သမီးတွေတွေတဲတော့ချိုးပါပြီပြီးလို့ရှိရင်တဲတော့က9ကပ်1 2 4 5 6 9ကပ်ဖြစ်ပါတယ်နှလုံးသမားကအောက်ဆီဂျင်ပြတ်လို့မရဘူးတဲ့နှလုံးသမားအောက်ဆီဂျင်ပြတ်လို့ရှင်လက်ရှူကြပါတော့နံပါတ်1ကကျွန်တော်တို့ကြာသာပရိသတ်သမီးတွေရဲ့အလုတ်ကန်နေတဲ့ပတ်သက်တဲ့နမိတ်ကန်တာတာနဲ့ပတ်သက်တဲ့နမိတ်ကကြတော့ the dead သေမင်းကပ်ဖြစ်ပါတယ်နော်သေမင်းကပ်ကြပါတယ်ဒါကြာသာပရိသတ်သမီးတွေအတွက်အလုတ်အကန်နေကံကြမ္မာတွေနဲ့ပတ်သက်တဲ့နမိတ်ဒီသေမင်းကပ်ဖြစ်ပါတယ်အာဆရာကြီးသွားပြီပေါ့အာသွားပါပြီသေမင်းကပ်ဆိုတော့ကံမကောင်းပေါ့မဟုတ်ပါဘူးပေမင်းကတ်ရဲ့အတိတ်ပဲဖွင့်ဆိုချက်ကအတိတ်တွေနဲ့စတင်ရတာပေါ့နော်အတိတ်တွေပေါ်ပေါက်တတ်တာပေါ့တချို့တချို့တော့အဟောင်းတွေရဆိုင်သွားတတ်တယ်အတိတ်တွေပေါ်ပေါက်လာတတ်တယ်ပေါ့ဒါကြောင့်မလို့ကျွန်တော်တို့ကြာလပရိသတ်သမီးတွေဟာပေမင်းကတ်ကြတယ်ပေမင်းကတ်ကြတော့ဆရာရဲ့ကံမကောင်းတော့ဘူးပေါ့ဒုက္ခပါပဲကျွန်မအလုပ်လုပ်မလို့ဘာညာအဲ့လိုမျိုးမစိုးရိမ်ပါနဲ့မပူပန်ပါနဲ့စိတ်ဓာတ်မကြပါနဲ့ဒါဒီခမရတို့ရဲ့ဘဝမှာဒီကာလတွေထဲမှာအတိတ်တွေတစ်ခုပြီးတစ်ခုပေါ်ပေါက်တတ်ပါတယ်
အလုပ်တွေပေါ်တတ်တယ်ကောင်းတယ်စီးပွားရေးလုပ်ငန်းတွေပေါ်ပေါက်တတ်တယ်ကောင်းမကောင်းဆိုရင်ကောင်းတယ်အာကျွန်မကလက်ရှိနေရာကြီးကိုဆွန့်လွတ်မယ်ဆွန့်လွတ်ပြီးတော့နောက်နေရာတစ်ခုကိုသွားဖို့စီစဉ်နေတယ်ဆိုရင်အင်မတန်ကောင်းတယ်အင်မတန်ကောင်းတယ်အဲ့တော့အစားအသောက်အဆင်ပြေခြင်းတွေကံကောင်းခြင်းတွေအသည့်တွေကောင်းပါတော့ကိုလက်ရှိလုပ်နေတဲ့အလုပ်တွေမကောင်းတဲ့အလုပ်တွေဆိုရင်ရပ်ဆိုင်းလိုက်ပါကံကြမ္မာလည်းအလိုလိုနေနဲ့ရပ်သွားတတ်တယ်ကိုကရန်လည်းရပ်ဆိုင်းဖို့အတွက်စူးစမ်းအားထုတ်သင့်ပါတယ်မကောင်းတဲ့အာရီကိုဆွဲမထားပါနဲ့ဒီတဲ့ကောင်းမွန်တဲ့အခွင့်အရေးတွေဒီတဲ့ကောင်းမွန်တဲ့အခွင့်အလမ်းတွေပေါ်ပေါက်လာတတ်ပါ။အခုကိုပိုင်စည်းပွားရေးလုပ်ငန်းလုပ်နေတဲ့ကြာသပတေးသားသမီးတွေထဲမှာအလုံမကောင်းတဲ့လူတွေတဲ့အလုံမကောင်းဆိုရင်လုံးဝဖြတ်သိမ်းမလိုက်မကောင်းတဲ့လူကြီးကိုအားကျုံမှန်တဲ့ဆက်လုပ်နေတယ်။အဲ့တော့ဇကဘုံတစ်ခုရှိပါတယ်ပြောကြရင်ဖြိုချပြရမယ်ဆိုတဲ့နမိတ်ဖြစ်ပါ။အဲ့တော့မကောင်းတဲ့လူကြီးကိုဘယ်နှလားရှိပြီလဲခင်ဗျာကောင်းနုံနုံကောင်းနုံနုံနဲ့စူးစမ်းနေတာဒီကလာကတော့ကျွန်တော်ကြာသပတေးသားသမီးတွေကိုအကြံဉာဏ်ပေးချင်တာမကောင်းတဲ့အရာတွေကိုရပ်လိုက်ပါဖြတ်သိမ်းလိုက်ပြီးတော့ကျင်ကောင်းမွန်တဲ့အတွေ့အခေါ်တွေကောင်းမွန်တဲ့အကြံဉာဏ်လေးတွေနဲ့အသစ်စတင်ပါပေါ့နော်အဲ့တော့ကြာသပတေးသားသမီးတွေအတွက်ဒီကလာမှာထူးခြားချက်ကတော့အလုတ်အစ်ပေါ်တတ်တယ်အကြံစီအစ်ပေါ်တတ်တယ်နေရာအစ်ကိုတွားရောက်ရတတ်တယ်အသစ်အပြောင်းလဲတွေဖြစ်တတ်တယ်အဲ့ဒီအပြောင်းလဲတိုင်းအပြောင်းလဲတိုင်းဟာကောင်းသောအပြောင်းလဲတွေဖြစ်ပါတယ်အလုံဟောင်းကတွက်ပြီးတော့အလုတ်အစ်ကိုရောက်ရှိသွားတတ်ပါတယ်အလုတ်အစ်တွေပေါ်ပေါက်လာတာမျိုးတွေလည်းဖြစ်တတ်ပါတယ်အဲ့တော့အဲ့ဒီအသစ်ပြောင်းတာကကျမတို့အတွက်ကျွန်တော်တို့အတွက်ကောင်းသောအပြောင်းလဲလားဆိုရင်တေချာပေါက်ကောင်းသောအပြောင်းလဲဖြစ်ပါတယ်နော်နမနိကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ကျဲပွဲနမိတ်ခရီးသွားတဲ့နမိတ်ကြပါတယ်နော်ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းခရီးဝေးသွားရခြင်းတွေကြုံမယ်နံပါတ်3ကတော့လူမှုရေးပေါ့နော်လူမှုရေးနဲ့ပတ်သက်ရင်တော့ The Sun နဲ့ The Sun ဆိုတော့ Naming ကကြပါတယ် Naming ကဆိုတာပြန်ပြန်မှာကောင်းသောနမိတ်ဖြစ်ပါတယ်အဲ့တော့အလင်းရောင်ရတာပေါ့နော်အဲ့တော့လူမှုရေးနဲ့ပတ်သက်ရင်ကန္တရာကောင်းတဲ့လူချစ်လူကင်များမယ်ပေါင်းတဲ့ဆက်ဆံရေးတွေအဆင်ပြေမယ်ကိုယ့်ရဲ့မိတ်ဆွေတွေပေါင်းတဲ့တငယ်ချင်းတွေရဲ့ကောင်းမွန်တဲ့အကြံဉာဏ်တွေကိုကယူလိုက်တဲ့အတွက်ကိုကယူလိုက်တဲ့အတွက်ပေါ့နော်ကို့မှာအလုတ်ကင်ခွေးရေခွန်းန်းတွေတိတိတသာအောင်မြင်လာတာမျိုးတွေဖြစ်တတ်ပါတယ်။နောက်တစ်ခုကငွေကြေးနဲ့ပတ်သက်ရင်တော့ခွက်ပလားနှလုံးနဲ့ရေခွက်ထဲကရေတွေပေါင်းစည်းသွားတဲ့နမိတ်ကြတာပါနော်။ခွက်ပလားနှလုံးဆိုတာအင်မတန်ကောင်းပါတယ်။ငွေကြေးနဲ့ပတ်သက်ရင်ကန္တရာကောင်းတဲ့အဆင်ပြေတဲ့စိတ်ချမ်းသာရတဲ့စိတ်ပျော်ရွှင်။ငွေကြေးကန္တရာကောင်းတယ်။အဲ့တော့ပတ်စံရပြရှိတာတွေရလာနိုင်တာပေါ့။ပေးစရာရှိတာတွေပေးနိုင်တာပေါ့။ကွက်ပတ်စံတွေရှာနေတယ်ဆိုရင်လည်းပတ်စံတွေလွယ်လွယ်ကူကူရတတ်တာပေါ့။ငွေကြေးနဲ့ပတ်သက်ရင်ကန္တရာကောင်းတယ်။ကိုယ်မှရှိတဲ့ပတ်စံရဲ့နောက်ထပ်ဝင်လာမဲ့ပတ်စံရဲ့ပေါင်းလိုက်တဲ့အခါတော့ကိုကအလုပ်တစ်ခုကိုလုပ်နိုင်တဲ့အနေအထားဒီငွေကြေးဥစ္စာဒဏ္ဍာရီအဆင်ပြေပြေဖြစ်သွားတာမျိုးတွေကိုကြာသပတေးသားသမီးတွေအတွက်ကောင်းပါ။နောက်ဟိုကာလကြာကြီးထင်းကုန်နေတဲ့ကြံ့ကြာနေတဲ့ငွေတွေပြန်ဝင်လာတာမျိုးတွေဖြစ်တတ်ပါ။ကျမကြီးနဲ့ပတ်သက်ရင်ခွဲပလာကိုလုံးနဲ့စိတ်ချမ်းသာစရာကြီးနော်ကျမကြီးကန်တာကောင်းတယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်မေရော်ကြီးကကြတယ်။မေရော်ကြီးနမိတ်ကကြတော့အကူအညီရတာပေါ့။အဲ့တော့မိခင်နဲ့အကူအညီရတတ်တယ်။နော်အကူအညီတွေရတတ်တယ်။ဒါကြောင့်မလို့အမှန်တော့ကောင်းပါ။မိခင်တို့အမတို့အတော်တို့သူတို့ရာအကူအညီတွေရပြီးတော့အဆင်ပြေတတ်တယ်ပေါ့နော်။နောက်အခြေအနေတွေနဲ့ပတ်သက်တဲ့ကန်တာတာတဲ့။အခြေအနေနဲ့ပတ်သက်တဲ့ကန်တာတာကတော့ရဲဘော်ရဲဘက်နမိတ်ချတယ်။ရဲဘော်ရဲဘက်နမိတ်ချတဲ့အတွက်တဲ့။ကိုယ့်ဘဝမှာရဲဘော်ရဲဘက်နဲ့တူတဲ့ဇနီးမယားရဲဘော်ရဲဘက်နဲ့တူတဲ့အိမ်တော်ဘက်ရဲဘော်ရဲဘက်နဲ့တူတဲ့ချစ်သူကြောင့်စိတ်ချမ်းသာတတ်တယ်။ဒါပေမဲ့နမိတ်ဒီရုန်းကန်ရတတ်တဲ့နမိတ်ဖြစ်ပါတယ်။ရုန်းကန်အိမ်တော်ပြုမယ်ကောင်းမကောင်းဆိုရင်ကိုယ့်စိတ်ကိုရှာပြီးတော့အိမ်တော်ပြုရတတ်တယ်။မင်္ဂလာတော်မလို့ဆရာကြီးကျမတို့စဉ်းစားနေတယ်ကြာသာပတေးသားပါကြာသာပတေးသမီးပါဆိုရင်ကို့မင်္ဂလာစရိတ်ကိုကို့ရှာဖွေပြီးတော့စောင့်ရရတတ်တယ်အင်းကအဆင်ပြေတယ်ဆွေမျိုးသားချင်းတွေကအဆင်ပြေတယ်မလေးဘောစီတွေဒါပေမဲ့အကူအညီမရတတ်ပါဘူးနော်အကူအညီမရတတ်ဘူးအကူအညီမရတတ်တဲ့အပြင်ကို့ကိုစရိတ်ရှာပြီးတော့မင်္ဂလာဆောင်ရတတ်တယ်ကို့ကိုစရိတ်ရှာပြီးတော့အိမ်တော်ပြုရတတ်တယ်နောက်တစ်ခုကအိမ်တော်တွေမှာဆိုရင်တော့ဒီရောက်ခမတွေပိုင်းနဲ့အဆင်မပြေဖြစ်တတ်ပါတယ်နော်ကြတာပရိသတ်သမီးအိမ်တော်တွေဆိုရင်ကိုနဲ့အိမ်တော်တွေချင်းချင်းအဆင်ပြေတယ်။ဒါပေမဲ့အဲ့လိုမိဘတို့အကြီးအကဲတို့ရောက်ကမတွေကြောင့်စိတ်ညစ်ရတတ်တယ်။အဲ့ဒါလေးတွေတော့နည်းနည်းသတိထားပါနော်။အဲ့တော့တဲ့ကြတာပရိသတ်သမီးတွေအတွက်ကတော့တဲ့ကန္တာတာအကောင်းများပါတယ်နော်။ကန္တာတာအစ်စ်အပြောင်းလဲဖြစ်မဲ့အချိန်ကာလလို့မှတ်ထားပါ။ကြတာပရိသတ်သမီးတွေဒီတက်မှာနားထောင်နေတဲ့ကြတာပရိသတ်သမီးတွေဆိုရင်အစ်စ်တွေပေါ့ကောင်းပါတယ်နော်။အဲ့တော့ကြာသာပတေးသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတွေရောနောက်တစ်ခုကကြာသာပတေးသားသမီးတွေမှာကနှစ်ခုရှင်လာမယ်ပေါ့နှစ်ခုရှင်လာမယ်တစ်ခုကအဟောင်းတစ်ခုကအစ်နဲ့အဟောင်းကိုဘယ်တော့ရွေးရမလဲပေါ့နော်အလုတ်ကိုပြောတာပါဟောအခြေအိမ်တော်ကိုပြောတာမဟုတ်အလုတ်ကိစ္စနဲ့ပတ်သက်ပြီးတော့အစ်ကိုလုံမလားအဟောင်းကိုလုံမလားဆိုရင်အစ်ကိုသာရဲရွေးပါနော်အစ်ကိုရွေးချယ်ပါအစ်ဒီခမည်းရဲ့ကံကြမ္မာပွင့်လန်းဖို့အတွက်ပေါ်ပေါက်လာတဲ့အချက်အကြောင်းတရားဖြစ်ပါတယ်အဲ့တော့ကြာသာပတေးသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတွေရောလို့ပြောမယ်ဆိုရင်အဝါရောင်နဲ့အနဲ့ရောင်နဲ့ကောင်းပါတယ်။ဒါတော့အဝါရောင်တို့အနဲ့ရောင်တို့ဝစ်ပါတောင်ပါနောက်ဒီတို့ဓာတ်တွေကန်သမဲတို့ဓာတ်တွေဝါသနာပါတဲ့မိတ်ဆွေဆိုရင်9စာ9စုံ9စာ9စုံစာတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါ။
ညစာပြခြင်းကိုရောအများကြီးကိုကြာသာပတိဏ္ဏနဲ့ပတ်သက်တဲ့ဗန်ဒီအစားအသောက်တွေအသီးနှံတွေကတ်လူပူဇော်ပြီးတော့ဆူတောင်းကြာသာပတိဏ္ဏဆိုရင်လွယ်ကူတာကတော့ပေါက်စီတို့ဘာလို့တွေ့တာပေါ့နောက်မေမျိုးပန်းတွေဘာတွေလွယ်ပါတယ်နောက်ပဲပြုတ်တွေဘာတွေလွယ်တယ်ပဲပြုတ်စီစန်းတို့ပဲပြုတ်ထမင်းတို့ပေါက်စီတို့နော်ပဲမုံတို့တခုမဟုတ်တခုပါဗျာကြာသာပတိဏ္ဏလေးနဲ့ပတ်သက်တဲ့အစားအသောက်တွေအသီးနှံတွေပန်းတွေအဲ့ဒါဒီကလာမှာဖရာကိုကတ်လူပူဇော်ပြီးတော့ဆူတောင်းပါအဲကျွန်တော်တို့မိတ်ဆွေတွေကဒီဘာသာကြားမိတ်ဆွေတွေလည်းရှိပါတယ်ဘာသာကြားမိတ်ဆွေဆိုရင်တော့ဖုန်ကြီးတို့နော်ဆရာသမားတို့ပုံကိုတွေသင်းဟုတ်ခိုင်းဟုတ်ဖုန်တော်ကြီးတွေအဲ့လိုမျိုးတွေပန်းသီးတို့လက်ဆောင်တွေပါတွေပေးလို့ရပါတယ်အပေးလိုက်တာနဲ့မကောင်းတဲ့ကံတာအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဇဏရရှိသွားစီမှာဖြစ်ပါတယ်နော်ကဲတောက်ကြသားသမီးတွေအတွက်ဆေးရလေးလားလေးလား2023တိကံကြမ္မာဖတ်ကြပေးပါမယ်နော်အဆောင်လက်ပတ်လေးတွေကတခုကို9000ပါကျွေးအောင်ပါလေလောင်းကစားနဲ့ပတ်သက်တဲ့ဒိုးကလေးလေ9000ပါကဲတောက်ကြသားသမီးတွေအတွက်တဲတော့ချိုးပါပြီတောက်ကြသားသမီးတွေအတွက်လည်းတဲတော့က9ကတ်ချပါပြီ6 9ကတ်ပါနံပါတ်1ကတောက်ကြသားသမီးများဤကန္တာကိုစပြောပါမယ်နော်ဒိုးလေးကြောင်းနမိတ်ပါဒိုးလေးကြောင်းနမိတ်ကကြတော့ကန္တာကောင်းတာပေါ့နော်ကန္တာကောင်းတယ်တော်တော်ကောင်းတယ်ဒုတ်လေးကြောင်နမိတ်ဒီဒီမှာယောက်ျားနဲ့မိန်းမနဲ့လက်တွဲတယ်လက်တွဲပြီးတော့လက်ထဲမှာပန်းတွေကိုကင်ပြီးတော့အောင်ပွဲခံနေတဲ့သင်္ကြန်နမိတ်ဖြစ်ပါတယ်ပန်းတွေကိုကင်နေတယ်ပြီးတော့အောင်ပွဲခံနေတဲ့သင်္ကြန်နမိတ်ဖြစ်တယ်ဒါကြောင့်ဟောက်ကြသားသမီးတွေအလုတ်ကင်နေပတ်သက်ပြီးတော့အောင်မြင်မှုရမယ့်အချိန်ကာလဖြစ်တယ်အောင်မြင်မဲ့သတင်းကောင်းကြားတတ်တဲ့အချိန်ကာလဖြစ်တယ်စက်တူဆရာပူတွဲပေါင်းဆက်လုပ်ငန်းတွေအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အနည်းနဲ့လားလားကကိုစ조사အထုတ်ထားတဲ့조사မှုရဲ့ရလဒ်ဒီဒီအချိန်မှာတိတာထင်ရှားစွာဘွားကနေပေါ်ပေါက်လာမယ့်အချိန်ကလာဖြစ်ပါတယ်။အဲတော့အနစ်နဲ့လာလာကယာတုတို့ဘို့တို့လာသာတို့ဘို့တို့နေရာကောင်းရဖို့တို့စောင့်နေတဲ့တောက်ကြသားသမီးတွေဟာဒီကလာမှာတေချာပေါက်ယာတုတို့ချင်းတွေရှိတတ်တယ်။လာသာတို့ချင်းတွေရှိတတ်တယ်။နေရာကောင်းရချင်းတွေရှိတတ်တယ်။ဤပါခရီးတွေနိုင်ငံသားခရီးတွေသွားဖို့ကြိုးစားနေတဲ့တောက်ကြသားသမီးတွေဟာမပြောလင်မဲနဲ့သတင်းကောင်းကြားရချင်းတွေကြုံပြီးတော့အောင်မြင်တဲ့အကြောင်းအရာတွေကြုံရတတ်ပါတယ်နော်။နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်ကာကျဲပွင့်နမိတ်ပေါ့နော်ကျဲပွင့်ဆိုတော့အောင်မြင်ခြင်းပါတော့ကိုကဆွေမျိုးသားချင်းတွေထံကအကူအညီကောင်းတွေရတတ်ပါလေဆွေမျိုးသားချင်းတွေထံကအကူအညီကောင်းတွေရတတ်တယ်တရင်ကောင်းတွေကြားတတ်တယ်ဆွေမျိုးသားချင်းတွေနဲ့တိုင်ပင်လိုက်တဲ့အတွက်အကျိုးရှိသွားတတ်ပါလေနောက်လူမှုရေးနဲ့ပတ်သက်တဲ့ကံတာမှာကျတော့ဒုံငါးချောင်းနမိတ်ဒုံငါးချောင်းဆိုတော့စူပေါင်းညီညာအောင်ချောင်းပြားတဲ့အောင်မြင်မှုရမယ့်အချိန်ကာလဖြစ်ပါလေအောင်မြင်မှုရမယ့်အချိန်ကာလဖြစ်တယ်အဆင်ပြေတယ်လူချစ်လူခင်များတာပေါ့နော်ကိုနဲ့ပူးပေါင်းဆောင်ရွက်ပြီးတော့အကျိုးပေးမဲ့လူတွေနဲ့ဆုံးသွားတတ်ပါလေ။နောက်တစ်ခုကငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့တောက်ကြသားသမီးတွေအတွက်ဖွဲ့ပလားနှလုံးတဲ့နမိတ်ကြတယ်။ဖွဲ့ပလားနှလုံးဒီအမှန်တမ်းကောင်းတဲ့နမိတ်။ငွေပေးငွေယူလုပ်ငန်းတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်ပါလေ။ရစရာကြီးတဲ့ငွေတွေပြန်လဲရရှိတာမျိုးတွေဖြစ်တတ်ပါလေ။ငွေချင်းနဲ့ပတ်သက်ရင်ကန္တာကောင်းတယ်။ကိုချစ်တဲ့လူကိုယ့်ရဲ့အိမ်ဆောင်ဘက်ကိုယ့်ရဲ့လင်ယောက်ျားဇနီးမယားစသဖြင့်တို့တွေရဲ့ကူညီပံ့ပိုးပေးမှုကိုရတတ်တဲ့အချိန်ကာလဖြစ်တဲ့ငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေသွားတတ်တဲ့အချိန်ကာလဖြစ်ပါလေ။ကျမရင်းနဲ့ပတ်သက်ရင်လည်းခွဲပလားသုံးလုံးကိုကင်မြောက်ပြီးတော့အောင်ပွဲခံနေတဲ့နမိတ်ဟာမိုက်တယ်နော်တောက်ကြသားသမီးတွေကလည်းအကောင်းများတယ်အဲတော့ငွေချင်းနဲ့ပတ်သက်ရင်ကန္တာကောင်းတယ်ကျမရင်းနဲ့ပတ်သက်ရင်ကန္တာကောင်းတယ်အဆင်ပြေတယ်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေအသင်းသားနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့တောက်ကြသားသမီးတွေတွေဓာငားလက်နမိတ်ကြတယ်ဓာငားလက်ဆိုတော့နည်းနည်းအတိုက်ခံလေးတွေအနောက်ချက်လေးတွေဂျုံတက်တယ်ပေါ့နော်အသင်းသားတဲ့ဘုတ်ကိစ္စအတွဲထင်းကောက်ကြံကြမှုလေးတွေဂျုံတက်တယ်အဆင်မပြေဖြစ်မှုလေးတွေဂျုံတက်တယ်အဲတော့သင်္သားကိစ္စဇောင်းဝဲပြေဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့နည်းနည်းလေးဂရုစားရမယ့်အချိန်ကာလဖြစ်ပါနောက်ချေးရင်တော်ရင်နဲ့ပတ်သက်တဲ့ကံတာမှာကြတော့အောင်မြင်မှုတွေကိုကိုယ်တိုင်ထွင်းတူနေတဲ့သင်္ကေတနမိတ်ဖြစ်ပါအဲ့တော့ချေးရင်နဲ့ပတ်သက်ပြီးတော့လက်ရှိချစ်သူနဲ့အဆင်ပြေဖို့ရှိပါတယ်ကိုစ조사အားထုတ်နေတဲ့ရည်ရွယ်ချက်တွေညီမချက်တွေပြည့်ဝဖို့ရှိပါအိမ်တော်တဲတွေမှာဆိုရင်လည်းပဲစီးပွားလုပ်ငန်းတွေစတင်ရတာမျိုးတွေကြုံရတတ်တယ်ဒီများနဲ့တူတူကအောင်မြင်မှုရသွားနိုင်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အင်မတန်မှကောင်းပါတယ်အဲ့တော့ကျွန်တော်တို့တောက်ကြသားသမီးတွေကဒီကလာမှာအညံ့အခိုက်နေတယ်လို့တောင်ပြောလို့ရပါတယ်နော်အညံ့အခိုက်တွေနေပါတယ်ဒီကတော့စူပေါင်းဆက်ပေါင်းပူးတွဲပေါင်းဆက်လုပ်ငန်းတွေမှာတူတူကြကြအောင်မြင်ခြင်းတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့တောက်ကြသားသမီးတွေအတွက်အစိုးအညံ့အခြေအနေမှမရှိပါဘူး။ကန္တာကောင်းဖို့အတွက်ကံကောင်းစေတဲ့အရာကတော့အပြာရောင်နဲ့အနီရောင်နဲ့ကောင်းပါတယ်။နော်တီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့တောက်ကြသားသမီးတွေအတွက်6စား1စုံ1စား6စုံစတဲ့နံပါတ်တွေကိုရှာပြီးတော့တိုးပါ။မျက်စောပြခြင်းကိုတော့မျက်ကြည့်ကိုတောက်ကြနံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေတောက်ကြနံဆိုတော့တပြေးဖြစ်ပါတယ်။တည်တည်တတိတွေပါလေလှူလို့ရပါတယ်တစ်တော်သီးတွေပါလေလှူလို့ရပါတယ်ကြားတွေပါလေလွယ်လွယ်ကူကူကတ်လှူလို့ရပါတယ်တီယိုစေးတွေပါလေကတ်လှူပူတော့ပြီးတော့ဆူတောင်းလို့ရပါတောက်ကြသားသမီးတွေကြုံတွေ့ရတယ်မကောင်းတဲ့ကံတရာအညံ့ခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်
ဒီက about about ပေါ့ကိုချမ်း about about ပေါ့ဒီက about about ပေါ့ပြီးလို့ချင်းကျိုးလေးနဲ့ဒီလိုလေးဒီလိုချိန်ဒါစနေသားသမီးတွေအတွက်ကျွန်တော်တို့ဆက်လက်ပြီးတော့တဲတော့နံပါတ်ဖတ်ကြားပေးမှာဖြစ်ပါတယ်နော်တဲ့သားသမီးတွေအတွက်တဲတော့ချိုးပါပြီ။ပြီးရင်တဲတော့ကန်ခုနှစ်ကန်1 2 3 4 5 6 9မကြခင်မှာကျွန်တော်တို့မြန်မာလူမျိုးတွေရဲ့မဟာအတတကြံပေါ့နော်။အတတကြံကြီးဟာကြားရောက်လာတော့မှာဖြစ်ပါလေ။မြန်မာလူမျိုးတွေရဲ့နှစ်တကူကာလကိုဖြတ်သန်းမှာဖြစ်ပါလေ။အဲ့တော့နံပါတ်1ကစနေသားသမီးတွေအတွက်အလုတ်ကိုင်းတွေကန်တာတာနေသားတွေဟာဒီမှာဘာနမိတ်ကြလဲ။ဘာနမိတ်လဲဆိုတော့မော်ဆရာတဲ့မော်ဆရာဆိုတာကောင်းပါလေ။ကျွန်တော်ခုနကပြောခဲ့သလို infinity တဲ့နမိတ်ဖြစ်ပါ။ infinity ဆိုတာကန်တာတာကောင်းတယ်။မော်ဆရာကတ်ဒီဒီမှာမှပြန်ကောင်းခြင်းတွေကိုညွှန်ပြတယ်။အရာရာနော်လူတိုင်းတရမယ်အချိန်ကာလဖြစ်ပါလေ။အန်အောဇေယားတဲ့အန်အောဇေယားကောင်းတဲ့အဖြစ်အပျက်တွေနဲ့အဖြစ်အပျက်တွေနဲ့ကြုံရတဲ့အချိန်ကာလဖြစ်ပါတယ်ဒီကာလကပြောရင်တော့ surprise ပေါ့နော် surprise surprise ကတရားကကို surprise တိုက်မယ်အချိန်ကာလလို့သတ်မှတ်ပါအာဘွားကနေပဲယုတ်ရက်ကအလုပ်တွေရသွားတာလို့ယုတ်ရက်မမျော်လင့်မနဲ့ငွေတွေဝင်လာတာလို့ယုတ်ရက်မမျော်လင့်မနဲ့ထင်းကောက်ကြံကြံနေတဲ့ခကြီးတွေထသွားတာလို့ယုတ်ရက်ကစီးပွားရေးလုပ်ဖို့အတွက်လိုနေတဲ့ငွေကြေးတွေလိုလိုနေနဲ့ပြည့်စုံလာတာလို့အဲ့လိုမျိုးအဲ့လိုမျိုးတန်တရားကစနေသားသမီးတွေကို surprise တိုက်မယ်အချိန်ကာလဖြစ်ပါတယ်ဒါ surprise တိုက်တာဆရာရဲ့မကောင်းတာတွေလားဩဘယ်ကမကောင်းတာလို့မလဲမော်ဆရာကတ်ကြတာပေါ်စရာတော့ကောင်းတာတွေပေါ့ကောင်းတဲ့အကြောင်းတရားတွေနဲ့ခင်ဗျားတို့ surprise တိုင်းတော့စနေသားသမီးတွေကဘိုးကနေဟာကနေဟင်းကနေဖြစ်မဲ့အချိန်ကာလဖြစ်ပါတယ်ကျွန်တော်ကောင်းမဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အလုပ်မရှိတဲ့လူကရုပ်တရက်ကြီးအလုပ်ရသွားတာမျိုးပတ်စံမရှိတဲ့လူကရုပ်တရက်ကြီးပတ်စံတွေဝင်လာတာမျိုးငွေကြေးနဲ့ပတ်သက်ပြီးတော့အဆင်မပြေတဲ့စနေသားသမီးတွေကရုပ်တရက်ဟာကနေအဆင်ပြေသွားတာမျိုးဖြစ်တတ်တယ်ဒါပေမဲ့ဒီကာလမှာစနေသားသမီးတွေအတွက်ဘယ်အရာမှတသမတ်တည်းပုံသေးကြက်ဆိုတာမရှိပါဘူးအဲ့တော့ဒုက္ခကြောင့်နေတဲ့စနေသားသမီးတွေဆိုရင်လုံးဝမျှော်လင့်လို့ရပါတယ်အဲ့ဒုက္ခတွေလွတ်သွားမယ်လို့မျှော်လင့်လို့ရပါတယ်ငွေကြေးနဲ့ပတ်သက်ရင်အဆင်မပြေတဲ့စနေသားသမီးတွေကလည်းငွေကြေးတွေအဆင်ပြေလာနိုင်တယ်လို့မျှော်လင့်လို့ရပါတယ်။အဲ့တော့ကံကြမ္မာကောင်းတွေကိုမျှော်လင့်ပါနော်။အဲ့ဒီမျှော်လင့်ချက်တွေပြည့်ပါပြည့်တဲ့မျှော်လင့်ချက်တွေကလည်းပဲဖြည်းဖြည်းချင်းပြည့်သွားမယ်မျိုးမဟုတ်ဘဲနဲ့အဲ့လိုရုပ်တရက်ကြီးပေါ့ဗျာအန်ဟောဗနန်းပေါ့။ဒုံကအန်ဟောဗနန်း။ကောက်ကင်ကင်ကြီးအဆင်ပြေသွားတာမျိုးဖြစ်တတ်တယ်ပေါ့နော်။ဒါမှမဟုတ်စနေသားသမီးတွေတွေမော်ဆရာတဲ့နော်မျက်လှည့်ဆရာကဲတော့ကံတရာကောင်းဖို့ရှိပါတယ်။ရုပ်တရက်မမျှော်လင့်မနဲ့အကဲကဲတွေကပြည့်လဲသွားတာမျိုးတွေဖြစ်တတ်ပါတယ်။ရုပ်တရက်မမျှော်လင့်မနဲ့အဆင်ပြေသွားတာမျိုးတွေဖြစ်တတ်ပါတယ်။နံပါတ်1ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ပေါ့နော်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ကကျတော့ဓာတ်ဆယ်လဲနမိတ်ကြတယ်ဓာတ်ဆယ်လဲဆိုတော့ပူပင်တော့ကရောက်ရတတ်ပါတယ်များတတ်ပါတယ်နံပါတ်3ကလူမှုရေးလူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကျတော့တွဲလောင်းဆွဲကံရသူနမိတ်ကြတယ်တွဲလောင်းဆွဲကံရသူဆိုတာနည်းနည်းလေးအဆင်မပြေဖြစ်တာပေါ့တော့လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမိတ်ဆွေပေါင်းသင်းတွေနဲ့ပတ်သက်တဲ့ကိစ္စတွေတငယ်ချင်းတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာအနည်းငယ်ထင်းကောက်ချင်းကြံ့ကြာချင်းအဆင်မပြေချင်းတွေကြုံပြီးတော့မှပြန်ပြီးတော့အဆင်ပြေသွားတာမျိုးတွေဖြစ်တတ်ပါတယ်ပြန်အဆင်ပြေသွားတာမျိုးတွေဖြစ်တတ်ပါလုံးဝလုံးဝမကောင်းတာမျိုးမဟုတ်ဘူးလုံးဝမကောင်းတာမျိုးမဟုတ်ဘူးကောင်းတယ်နောက်ငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာကျတော့စနေသားသမီးတွေအတွက်ခွဲပလား10လုံးနဲ့ခွဲပလား10လုံးကတော့မြင်းတဲ့အတိုင်းပါပဲနော်ဒီမှာအင်တာနက်ကောင်းပါတက်တက်မမကောင်းငင်ပေါ်မှာခွဲပလား10လုံးအစီအစီရောက်လာတာရောက်လာတဲ့အချိန်ကတော့ကျွန်တော်တို့ဒီမှာမိသားစုတွေစိတ်ချမ်းသာနေတယ်စိတ်ပျော်ရွှင်နေတဲ့နမိတ်ဖြစ်ပါတယ်အဲ့တော့စနေသားသမီးရဲ့ငွေကံကအင်တာနက်ကောင်းတယ်ကိုမျောလင်းလာတဲ့ငွေကြေးတွေရလာတတ်တယ်ကိုမျောလင်းလာတဲ့အောင်မြင်ခြင်းတွေအဆင်ပြေခြင်းတွေဖြစ်လာတတ်ပါတယ်အဲ့တော့ငွေကြေးနဲ့ပတ်သက်ရင်ကန္တရာကောင်းပြီတဲ့နော်နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်တဲ့ကန္တရာမှာကျတော့ဒူးနာတာလို့နော်ဒူးနာတာလေးတွေကြုံရတတ်တယ်ခါနာတာလေးတွေကြုံရတတ်ပါတယ်ကျမ်းမာရေးဆိုးဆိုးရွားရွားအညံ့ကိုက်ကြီးကြီးမမလို့မရှိပါဘူးကျမကြီးနဲ့ပတ်သက်ရင်တော့ဒူးနာတာလို့ခါနာတာလို့အဲ့လိုမျိုးတွေတော့နည်းနည်းသတိထားပါ။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့သူက justice တဲ့ justice ဆိုတာတရားမျှတခြင်းရဲ့နမိတ်ပေါ့။အဲ့တော့သင်တန်းနှစ်ခုကြမှာအပြားများနေတတ်ပါလေ။သင်တန်းနှစ်ခုကြမှာအပြားများနေတတ်။ပညာရေးလောဘကြီးတယ်ပေါ့နော်။ပညာရေးလောဘတွေကြီးနေတတ်။သတိထားသမီးတွေကဒီသင်တန်းကိုလည်းတက်ချင်တယ်၊ဒီသင်တန်းကိုလည်းအောင်မြင်ချင်တယ်၊ကိုသင်တန်းကိုလည်းအလို့ရဲ့ပြေးလွှားတက်နေရတတ်တယ်။အဲ့တော့သင်တန်းနှစ်ခုကြားအောင်မြင်ချင်တဲ့နှစ်ခုကြားမှာကြားများတတ်တယ်ပေါ့နော်။ဒါပေမဲ့နှစ်ခုတစ်လုံးကတော့အောင်မြင်သွားမဲ့ကံတရာမျိုးရှိပါလေနော်။နှစ်ခုတစ်လုံးကတော့အောင်မြင်သွားမဲ့ကံတရာမျိုးရှိပါလေ။နောက်စနေသားသမီးတွေရဲ့အခြေအနေနဲ့ပတ်သက်တဲ့နမိတ်ကကြတော့ကျဲပွင့်ဘယင်နမိတ်ကျဲပွင့်ဘယင်ဒီအင်မတမကောင်းတဲ့အေဂျင့်နဲ့တာယာချင်းစိတ်ချမ်းသာရခြင်းတိတက်ခံရခြင်းဩဇာအနာရှိခြင်းဆိုတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ခြေအနေနဲ့ပတ်သက်ရင်ကန္တရာကောင်းတဲ့ကိုယ့်ရဲ့ခြေရည်တွေကိုယ့်ရဲ့အိမ်တော်ရည်တွေမှာဩဇာကြီးမားသောပုဂ္ဂိုလ်တွေရဲ့ကုညီပန်ဖို့ပေးမှုကြောင့်ပို့ပြီးတော့အဆင်ပြေသွားတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နော်အဲ့တော့ခြေအနေနဲ့ပတ်သက်ပြီးတော့ကန္တရာကောင်းတဲ့နော်ပစ္စည်းလေးတွေရောင်းထုတ်ဖို့နောက်တစ်ပတ်ကျရင်တော့ထည့်ပြီးတော့ပြောပြပြပါမယ်နော်ဒူးနာနေပါလေတဲ့အကဲဒူးနာတာလေးတွေကယူဆိုင်ပါတော့ကျမကြီးနဲ့ပတ်သက်ရင်အရန်စိုးစိုးရွားရွားအညံ့ကြိုက်တော့မရှိဘူးဒူးနာတာမျိုးတွေဖြစ်တတ်ပါတယ်ဆိုတော့အခြေအနေနဲ့ပတ်သက်ရင်ကန္တရာကောင်းတယ်အိမ်တော်ကြီးနဲ့ပတ်သက်ရင်ကန္တရာကောင်းတယ်အဲ့တော့ကိုယ့်ချစ်သူနှုတ်ဘူးပေါ်မှာဩဇာအနာရှိတဲ့သူကကူညီမယ်ကိုယ့်လင်မယားနဲ့ယောက်ျားထဲမှာဩဇာအနာရှိတဲ့အကြီးအကဲကကူညီပံ့ပိုးပေးမှုတွေကြုံရတတ်တယ်အဲ့တော့အခြေအနေတိုင်းနဲ့ပတ်သက်ရင်ကန္တရာကောင်းတယ်လို့သတ်မှတ်ပါတယ်နော်အဲ့တော့စနေသားသမီးတွေအတွက်ပြန်ပြောချင်တာကတော့လုံးဝ surprise တိုက်မယ်ဘာသူကတိုက်မှာလဲအဲကန္တရာကစနေသားသမီးတွေကို surprise တိုက်မယ်အချိန်ကာလဖြစ်ပါတယ်ဘိုးကနေဝါကနေဟင်းကနေဟာဟာကနေပေါ့နော်အဲ့လိုဖြစ်သွားမှာမိုက်တယ်မမျော်လင့်မနဲ့တဲ့ရုပ်တရက်အစင်းတွေပြေးသွားမဲ့အချိန်ကာလဖြစ်ပါတယ်ဒါပေမဲ့စနေသားသမီးတွေကတဲ့နောက်ဆုံးအချိန်နောက်ဆုံးမိနစ်နောက်ဆုံးစက္ကန့်အထိလုံးဝမျော်လင့်ချက်ကိုလုံးဝမလျှော့ပါနဲ့တဲ့မျော်လင့်ချက်တာပါအဲ့ဒါကျွန်တော်တို့တက်ရော့က88ချက်ရှိပါတယ်တက်ရော့က88ချက်တွေကနံပါတ် 1 တက်ရော့ကဖြစ်တဲ့ magician လားအင်္ဂလိပ်လိုတော့သိအသံထွက်မမှန်ပါဘူးနားလည်ပြီးပါနော် magician မော်ဆရာကဖြစ်ပါတယ်မော်ဆရာအရာလုံးကိုဖန်တီးနိုင်တဲ့
ယုတ်ရက်မမျောလိမ့်မနဲ့ကံကြမ္မာကောင်းတွေပေါ်လာပြီးတော့အဆင်ပြေသွားတတ်တဲ့အချိန်ကလဖြစ်ပါတယ်။အဲတော့တနေသားသမီးတွေဟာဒီကာလမှာလုံးဝဟာကနေဟင်ကနေဖြစ်သွားမဲ့ကံကြမ္မာကောင်းတွေဝင်ရောက်လာတတ်တဲ့အချိန်ကလမျိုးဖြစ်ပါတယ်။အဲတော့တနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းပြောပါဆိုရင်အဖြူရောင်ရယ်အနက်ရောင်ရယ်ကောင်းတယ်။ဒါကောင်းကင်ကိုလက်တချောင်းတောင်းတာတယ်၊မြေကြီးကိုလက်တချောင်းတောင်းတာတယ်။အဲတော့မတူညီတဲ့အရာတွေကြားထဲမှာဟန်ချက်ညီညီနဲ့ကံကောင်းစီမဲ့နမိတ်ဖြစ်တဲ့အတွက်အဖြူရောင်ရယ်အနက်ရောင်ရယ်ကံတာကောင်းပါ။အဲတော့ဒီလိုဓာတ်ကံတဲ့မဲ့တွေကိုဝါသနာပါတဲ့တနေသားသမီးတွေဆိုရင်နဲ့နှစ်စာ၃ညစုံ၃ညစာနှစ်စုံစတဲ့နံပါတ်တွေကိုရှာပြီးတော့တိုးပါညစာပြောင်းခြင်းကိုတော့မြန်ကြီးကိုတနင်္လာနေ့နဲ့ပတ်သက်တဲ့ဘန်တွေအစားအသောက်တွေတည်နံတွေကတ်လူပူဆောင်ပြီးတော့ဆူတောင်းပါတနင်္လာနေ့ဆိုရင်ဂန်းကော်ပန်ခရီးပန်ဂန်းကော်ညွန့်ခရီးညွန့်ကန္နမာပန်ကတ်လူပူဆောင်ပြီးတော့ဆူတောင်းလို့ရပါတယ်အသီးဆိုရင်တော့တနင်္လာနေ့အသီးဆိုရင်မသီးစီတနင်္လာနေ့အသီးအစားအသောက်တွေဂွေးသီးတဲ့ဩညံကောင်းတယ်နော်ဂွေးသီးတဲ့ကဲဂွေးသီးလူလို့ရတယ်နော်နောက်ကော်ဖီတဲ့ကိမုံတဲ့ခရီးကရားတဲ့တကုမတကုကတ်လူပူဆောင်ပြီးတော့ဆူတောင်းပါတပည့်တွေပေါ့နော်တူမတွေပေါ့တပည့်တွေညံကောင်းပါလေတနင်္လာနေ့ဗာသီးရှိလဲဆိုတော့ဂွေးသီးလို့ပြောပါတယ်နော်အဲ့သူစိတ်ထဲမှာဂွေးသီးပဲဆွဲနေလားမသိဘူးနော်သူကတနင်္လာနေ့နဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေအလွယ်ဆုံးကတော့ကော်ဖီပေါ့ဗျာကော်ဖီလို့ကိတ်မုံလို့နော်ကရေကရားလို့အဲ့ဒါလေးတွေကတ်လူပူဆောင်ပြီးတော့ဆူတောင်းပါအညံကိုက်ကျွဲကော်သီးတဲ့အဲဟုတ်တယ်ကျွဲကော်သီးကတ်လူပူဆောင်ပြီးတော့ဆူတောင်းပါအညံကိုက်တွေမာလကာသီးတဲ့ကတ်လူပူဆောင်ပြီးတော့ဆူတောင်းပါအညံကိုက်တွေပြောပြီးတော့ခရမ်းကျင်သီးတဲ့ကစုံဦးတဲ့အာတော်လိုက်တာနော်နေ့နေ့မင်္ဂလာပါအဲ့ဒါဆိုရင်တို့ရဲ့စနေသားသမီးတွေမကောင်းတဲ့ကံတာအညာခိုက်တွေပြောပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အာအနေနဲ့ရကကျွန်တော်ရဲ့မိတ်ဆွေတွေပေါ့နော်မိတ်ဆွေတွေအတွက်အာတနင်္ဂနွေစားစနေစုံ9ရက်သားသမီးအားလုံးအတွက်10ရက်ကနေပြီးတော့14ရက်နေ့အထိပေါ့နော်တပတ်တကာလမှာတွေ့ကြုံရမယ်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြေပွင့်တဲတော်နမိတ်အားလုံးကိုဖျားချပေးခဲ့ပြီဖြစ်ပါတယ်ဟာလုံးမဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းနေဆိုရဲ့ခွန်တဲ့သားလေးရဲ့တပတ်စာတဲတော်ပင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟောစံကြီးကိုနားမစင်မီပါကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးတော့ကြပါနောက်တင်မြဟောစံများအမြင်နာစင်နိုင်ရန်အတွက်လည်းပေးနာကခေါင်းနောက်တင်မြဟောစံများအမြင်နာစင်နိုင်ရန်အတွက်လည်းလိုက်ရန်ရှယ်ယာလေးလုပ်ပေးကြကြပါအောင်လို့လေးစားစွာပန်းကြလိုက်ပါတယ်အားလုံးသောချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာကဲကိုဆက်လက်ပြီးတော့ဆရာကြီးဟင်းနေဆိုရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားစဉ်အားပေးတော့ကြပါအောင်ခင်ဗျာသာဓုသာဓုသာဓုအားလုံးကြားရမယ့်အမြအမြအမြအယူတော်မူကြပါကုန်လောသာဓုသာဓုသာဓုအားလုံးကြားရမယ့်အမြအမြအမြအယူတော်မူကြပါကုန်လောသာဓုသာဓုသာဓုအမြအကြတယ်ဘုရားတော်ကိုစိတ်နဲ့ပါကျမ်းမာကြရင်ကျမ်းစာကြဖြစ်ကြပါစေတော့အနေရဖက်သိင်းဘိက္ခတ်သိင်းကိဉ္ဉာပါစေတော့စိတ်သွားတိုင်းကိုပါလိုရာဆန္ဒပြည့်ဝနိုင်ကြပါစေတော့